လမ်းကြောင်းချင်းလေးပါ ကြပါကြပါစီချမ်းသာကြပါစီအန်ဒီရဲ့ကင်းပြည့်ရှင်ကြပါစီလို့ညချမ်းချိန်ခါလေးမှာဆုတောင်းမြတ်တာပို့သအပ်ပါတယ်ဆရာတို့တွေဘလို့အခက်ခဲပဲဖြစ်ဖြစ်ဘလို့ဒုက္ခတွေပဲကြုံကြုံနောက်ကတဲ့တရားတွေမမြဲဘူးလူမှန်လို့ရှိရင်လောကဓာတ်นี่အားလုံးကြုံတွေ့ကြရမယ်အခက်ခဲတွေကြုံတွေ့ကြရမယ်ဒါကြောင့်မလို့လက်ရှိမှာအခက်ခဲကြုံနေကြတဲ့ဓမ္မမိတ်ဆွေများကစိတ်ကိုတောင်းခံပြီးတော့မှရအောင်ကြော်ဖြတ်ကြပါလို့ဆရာအားပေးစကားပြောချင်ပါတယ်မဟာသမယတုတ်တော်ကြီးနဲ့ပတ်သက်ပြီးတော့မှအခုလိုမျိုးတကယ်ပါလုံးကိုဆရာဝေမြခွင့်ရတဲ့အတွက်အရမ်းမေကုံယူမိတယ်ဝမ်းသာမိတယ်ပြောရွှင်မိတယ်ကြည်နူးမိတယ်ပေါ့เนาะတကယ်တော့ဒီမဟာသမယတုတ်တော်တစ္ဆာရေစင်အဋိဋ္ဌံကျင့်စဉ်ကိုတကယ်ပါလုံးပြန်ပွားလာအောင်လောက်ဆောင်ရတဲ့အပိုင်းမှာအင်မတန်ကိုပင်ပန်းပါတယ်စိတ်ယောလူရောအယံကိုပင်မန်းပါလေမဟာသမယတုတ်တော်ကြီးသည်အဆောင်အရှောက်အယံကြီးပါလေတမဒေဝနတ်ကောင်းနတ်မြတ်တွေဆောက်ရှောက်ပါလေဝိဇ္ဇာတွေဆောက်ရှောက်ပါလေအထက်ထွက်ရပေါက်ပုဂ္ဂိုလ်တွေဆောက်ရှောက်ပါလေရဟန္တာပုဂ္ဂိုလ်ကြီးတွေဆောက်ရှောက်ပါတယ်ဒါကြောင့်မလို့ဒီမဟာသမယတုတ်တော်ကြီးတွေအယံစွာအားကြီးပါတယ်ဆရာရဲ့ like ကိုတကယ်ပါလုံးဝနေကြည့်ရှုနေကြတဲ့ဓမ္မမိတ်ဆွေများအားလုံးမဟာသမယတုတ်တော်ကြီးကိုဝင်ရောက်တော့မယ်ဆိုရင်စိတ်ကိုတေချာပြင်ဆင်ထားပါလို့ဆရာအထူးတတိပေးမှာကြားခြင်းပါတယ်နော်အဖြတ်တည်းအရင်လာမယ်တစ္ဆာရည်စင်အဋိဋ္ဌံကျင့်စဉ်တော်ကတလဆရာတို့အဋိဋ္ဌံဝင်ရပါတယ်နော်တလအဋိဋ္ဌံဝင်ရပါတယ်အဖြတ်အရန်ကြီးတယ်စွမ်းအားကြီးတယ်ကြုံကြည်စွာနဲ့ကိုးကွယ်ကြပါလို့ဆရာတိုက်တော်ပါတယ်ဆရာဒီနိဗ္ဗာန်နိဗ္ဗာန်စောတာဝန်ကိုဆရာထမ်းဆောင်နေရတာအရန်တာဝန်ကြီးတယ်စိတ်ရောလူရောခန္ဓာကိုယ်ရောအရန်ပင်ပန်းနေလွယ်လွယ်လေးအလုပ်တစ်ခုလွယ်လွယ်လေးမရပါဘူးတကယ်ပါလို့ဆရာရဲ့ရည်ရွယ်ချက်ကတကယ်ပါလို့မဟာသမယတုတ်တော်ကြီးနဲ့ပတ်သက်ပြီးတော့မှသာသနာပြန့်ပွားစီပင်လာရေးအတွက်ဆရာဒီနိဗ္ဗာန်စောအလုပ်ကိုတာဝန်ထမ်းဆောင်နေခြင်းဖြစ်ပါတယ်ဝိဇ္ဇာတွေရဲ့ညွန်ကြားချက်အမိန့်အရာဆရာတာဝန်ထမ်းဆောင်နေခြင်းဖြစ်ပါတယ်နော်အဲ့တော့ဘုဟုတ္တလေးလည်းပြောပြပေးသွားမယ်ခေါင်းအားရစရာလေးတွေလေဆရာပြောပြပေးသွားမယ်เนาะအဲ့တော့ဒ
ီအဋ္ဌထံကျင့်စဉ်တော်ကိုဝင်ရောက်တော်မယ်ဆိုရင်အထက်ထက်အချင်းချင်းမှာပါတယ်ဓမ္မမိတ်ဆွေများတကယ်ပါလုံးမှာရှိတဲ့ခொနည်းသားသမီးများလူကြီးလူငယ်များအဖြတ်တွေလာပါမယ်နော်အရင်ဆုံးအဖြတ်တွေလိမ့်နေအောင်ခံရပါမယ်နော်ဒါကိုအထူးတတိကတ်စီခြင်းပါပဲဆရာကအထူးတတိထားစီခြင်းပါပဲတချို့ကပြောတယ်ဆရာ ਉਹ ဆရာကြီးပဋ္ဌာန်းရွတ်မှကျမမျက်ရည်ကြီးကြာရတယ်မဟာသမယတုတ်တော်ရွတ်မှကျမမျက်ရည်ကြီးကြာရတယ်အဲ့လိုမျိုးဘာကြောင့်ဖြစ်တာလဲဆရာဆိုပြီးတော့ဆရာ ਉਹ မိကုန်းနေမိကြတယ်ဒီနေရာမှာဆရာတခုပြောပြချင်တာကဆရာရဲ့ဓမ္မမိတ်ဆွေတွေကိုရှင်းပြချင်တာကဆရာတို့မှာကံဝတ်ကြွေးတွေအားလုံးမှာပါလာကြတယ်เนาะကံဝတ်ကြွေးတွေပါလာကြတယ်ကိုပြုတ်ခဲ့တဲ့အတိတ်ကံပစ္စုပန်ကံဝတ်ကြွေးကုသိုလ်ကံဝတ်ကြွေးဒါတွေဟာတယောက်နဲ့တယောက်မတူကြဘူးအကျိုးပေးတွေမတူကြဘူးဘဝရတ္တိပုံนี่ဆရာတို့မတူကြဘူးအဲ့ဒီမတူတဲ့အပေါ်မှာတယောက်နဲ့တယောက်အကျိုးပေးတဲ့ပုံစံချင်းလည်းဆရာတို့မတူကြဘူးခံရတဲ့ဒုက္ခချင်းလည်းဆရာတို့မတူကြဘူးအကြီးအသေးအ ਨੇ အများတယောက်နဲ့တယောက်ပွာချကြတယ်တချို့ဓမ္မမိတ်ဆွေတွေကအချိန်တူတူလေးအတွင်းနဲ့ချက်ချင်းဒီတစ္ဆာရည်စင်ဒိဋ္ဌံကိုဝင်လိုက်တာနဲ့ဆရာတို့ချက်ချင်းအကျိုးပေးတယ်တချို့အတိတ်ကံကုသိုလ်ကံမကောင်းတဲ့ဓမ္မမိတ်ဆွေတွေကကြတော့အချိန်တိုင်းတာတစ်ခုထိရောက်တာတော့အကျိုးမပေးဘူးမျက်ရည်တွေကျတယ်ဒုက္ခပေါင်းစုံဝင်ရောက်လာတယ်ငိုရတယ်စိတ်ဆင်းရဲရတယ်တောကတွေရောက်ရတယ်ဒါဟာဆရာတို့တွေစိတ်တက်ကြဖို့မဟုတ်ပါဘူးဆရာအထူးမှားကြခြင်းနဲ့ခွန်အားပေးခြင်းနဲ့ရှင်းပြရလေရောက်စီပါလေเนาะအတော့အဲ့လိုမျိုးအခက်အခဲမျက်ရည်တွေကြုံလာရပြီဆိုရင်တောကတွေကြုံလာရပြီဆိုရင်တောင့်ခံမှာဒါဟာမမြဲဘူးအချိန်တန်ရင်ပြီးသွားမှာပါဘယ်ရာမှအကြာကြီးမမြဲဘူးငါဆိုတာမရှိဘူးငါဟာငါပစ္စည်းငါမယားငါဥစ္စာငါသားငါမောင်ငါအကူငါတိုက်ငါကားငါရွှေလောစရာအမြဲတမ်းပြောနေတဲ့လောကီလောကုတ္တရာနှစ်ဖြာကို balance ညီအောင်ချိန်ခွင်နှစ်ဖက်လို့ချင်းခွင်လေးနှစ်ဖက်လို့လောကီတဲ့လောကုတ္တရာကို balance ညီအောင်သွားရတဲ့အပိုင်းမှာအင်မတန်ခက်ခဲပါတယ်အရန်ခက်ခဲတယ်ဘာလို့လဲဆိုတော့လောကီနဲ့လောကုတ္တရာကစန့်ကျင်ဘက်အရာနှစ်ခုဖြစ်တယ်လောကုတ္တရာကတဏှာဘက်ကိုဆွဲဆောင်နေလောကီကလုံးဝဆွတ်လွတ်ခြင်းဆိုတဲ့တရားဘက်ကိုဆွဲဆောင်နေအဲ့ဒီနှစ်ခုကလုံးဝစัจจံအရာနှစ်ခုကိုဆရာတို့တွေကအယံကိုချိန်ခွင်ညီအောင်တတိထားပြီးကြော်ဖြတ်ရတယ်ဆရာတို့ကမလွယ်ဘူးတကယ်ချင်းချင်းအထုတ်ဖူးတဲ့ခொနည်းရဲ့သာသမီဓမ္မမိတ်ဆွေတွေအားလုံးသိကြတယ်တကယ်မလွယ်တဲ့အရာပါတကယ်ချင်းချင်းအထုတ်တဲ့သူတွေမှာအဲ့ဒီအရာသာအဲ့ဒီဒုက္ခအဲ့ဒီဒုက္ခကိုဆရာတို့တွေခံစားစံစားကြရတာတကယ်မကြင်ကြံဘူးတဲ့သူတွေပေါ်ပင်လှုပ်တဲ့သူတွေအပြောသဘောလှုပ်တဲ့သူတွေဂုံတစ်ခုအတွက်နဲ့ငါကတော့ဖျားတရားကိုဘဏ္ဍပုတ်တောင်လှုပ်တာပါဘဏ္ဍချိန်တောင်ရွတ်တာပါဘဏ္ဍခောက်တောင်ရွတ်တာပါဆိုတဲ့မှားယွင်းသောအယူဝါဒတွေဖယ်ပလိုက်ပါအဲ့လိုခொနည်းကသာသမီတွေအတွက်အကျိုးပေးဟာဘယ်တော့မှမတန်ပါဘူးအကျိုးပေးဘယ်တော့မှမခံစားရပါဘူးပနခောက်ရွတ်ခြင်းမရွတ်ခြင်းကဆရာတို့ဒီအရေးမကြီးပါဘူးအရေးကြီးတာကနှလုံးသားထဲကနေ
မြတ်စွာဘုရားကိုတည်တည်ချာချာဥညွတ်လေးစားကြည်ညိုတရာပွားတဲ့စိတ်နဲ့တစ်ခေါက်ပဲရွတ်ပါစီနှလုံးသားထဲကနေပီတိတရားတွေလွှမ်းခြုံပြီးတော့မှကြည်ညူးလိုက်တာမဟာသမယတုတ်တော်ကြီးကိုပူဇော်ရတာအရန်ကြည်ညူးတာပဲကြည်ညူးလိုက်တာကြည်ညူးလိုက်တာဆိုတော့စိတ်တွေတပွားပွားပေါ်ပြီးတော့မှပီတိတွေဖြစ်ပြီးတော့မှပဋ္ဌာန်းရွတ်တဲ့အပေါ်မှာရောမဟာသမယတုတ်တော်ရွတ်ဆိုတဲ့အပေါ်မှာရောပီတိတွေဖြာပြီးတော့မှမြတ်စွာဘုရားကိုရှိခိုးရတဲ့အပေါ်မှာမြတ်စွာဘုရားရဲ့ဒေသနာတော်ကိုပူဇော်ရတဲ့အပေါ်မှာဆရာတို့တွေရဲ့စိတ်နှလုံးသားမှာစိတ်ကိုနှဲ့ပြီးတော့ဇန်တမပတ်ဝင်စားပြီးတော့ညောပြီးတော့ကြည်နူးပီတိတွေဖြစ်ပြီးတော့မှအဲ့လိုမျိုးကုသိုလ်ဆိုတဲ့တရားတရားကိုဖြစ်ပေါ်စေတာเนาะဒါကြောင့်မလို့ဆရာကိုလာလာမေးကြတယ်တချို့ဓမ္မမိတ်ဆွေတွေကဆရာကြီးကျမကတော့အခေါက်20ရပြီကျမကတော့အခေါက်30ရပြီကျမကတော့အခေါက်40ရပြီဒါမျိုးတွေရှင်ပြိုင်ခြင်းဟာမကောင်းဘူးလားဆိုတော့ကောင်းပါတယ်အခေါက်ရည်များများယွတ်နိုင်တာလည်းကောင်းပါတယ်ဒါပေမဲ့ဆရာအထူးမှကြားချင်တာကဖျားဒေသနာတော်တွေမြည်တိဒေသနာတော်တွေကိုပဲပူဇော်ပူဇော်နှလုံးသားတွေကနေရှင်နဲ့အသေးသေးကနေပီတိဆိုတဲ့တရားတရားကိုအခြေခံပြီးတော့မှကြည်နူးတရားစိတ်တွေလွှမ်းခြုံပြီးတော့မှပီတိတွေဖြစ်ပြီးတော့ပျော်ပြီးတော့မှတစ်ခေါက်တည်းပဲပူဇော်ပေးမယ်ဆရာတို့တွေကအဲ့လိုလေးပူဇော်တယ်ဆိုရင်အရန်ကိုတစ်ခေါက်တည်းပဲเนาะတစ်ခေါက်တည်းပဲပူဇော်တာတော့ဆရာတို့တွေအရန်ကုသိုလ်ရတယ်နိဗ္ဗာန်ကိုပို့ဆောင်ပေးမယ်ကုသိုလ်ကိုဖြစ်စေတယ်တရားတရားကိုဖြစ်စေတယ်ဒါကြောင့်မလို့တကယ်ပါလုံးမှာဆရာအကောင့်ကိုဝင်ရောက်ကြည့်ရှုနေကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုဆရာမှာကြားချင်တာကဘယ်နှခောက်ရတယ်ဘယ်နှကြိမ်ရတယ်ဆိုတာကိုဓမ္မမိတ်ဆွေများစိတ်ထဲမှာမထားပါနဲ့ဓမ္မမိတ်ဆွေများစိတ်ထဲမှာထားတာကဘာထားရမလဲဆိုတော့နှလုံးသားထဲကနေမြတ်စွာဘုရားကိုပူဇော်တက်စီဖို့အတွက်စိတ်ထဲမှာနှစ်ထားစီခြင်းပါတယ်အာယုံစိုက်ထားစီခြင်းပါတယ်နော်အဲ့လိုမျိုးလေးဆရာမှာကြားခြင်းနဲ့နှလုံးသားထဲကနေပြီးတော့ယုံကြည်လေးနက်စွာနဲ့ပူဇော်ပြီးဆိုလို့ရှိရင်ဆရာတို့တွေမလွဲဧကံမုတ်ချအကျိုးကျေးဇူးခံစားဆန်စားရမှာပဲဖြစ်တယ်အဲ့ဒီအကျိုးကျေးဇူးကဟိုးနိဗ္ဗာန်ထီကိုပို့ဆောင်ပေးမယ်တရားတရားကိုဆရာတို့တွေဖြစ်ပေါ်စေမှာဖြစ်တယ်ဆရာကအမေးများတဲ့မိခွန်းလေးတွေကိုဆရာဖြည့်ပေးတာပါနားလည်အောင်ရှင်းပြပေးတာပါနိဗ္ဗာန်သောတယောက်အနေနဲ့ဆရာကိုယ်တိုင်လည်းဒီမဟာသမယတုတ်တော်ကျင့်စဉ်ကြီးကိုနှလုံးသားတွေကနေအုံနောက်ထဲကနေအယိုးတဲ့အသွေးတဲ့အသားတွေကနေရုံရုံကြည်ကြည်ချစ်ချစ်ခင်ခင်လေးလေးစားစားနေပူဇော်ပါလေအဆက်မပြတ်ပူဇော်ပါလေနေညာမပြတ်ဆရာပူဇော်ပါလေအလုံးလုံးနေရင်တော့ကွန်ပျူတာခုံမှာအလုံးလုံးနေရင်တော့ဘေးမှာဆရာစောင်းပေါင်းနဲ့ဖွင့်ထားတယ်တနေကုန်ဖွင့်ထားတာဘေးကနေလက်ကတော့ဘောပင်နဲ့အလုံးလုံးနေတယ်စီးရင်နေမှတ်နေတယ်မက်ဆန်ဂျာမှာတကဘာလုံးကမေးတဲ့စာတွေကိုဆရာထိုင်ပြီးဖြေပေးနေတယ်ဒါပေမဲ့စိတ်မှာအာယုံမှာစောင်းပေါင်းနဲ့ဖွင့်ထားတဲ့မဟာသမယတုတ်တော်ကိုနှုတ်ဝစီကနေဆရာလိုက်ညွတ်နေတယ်အောက်လျှောက်လိုက်ညွတ်နေတယ်ဒါဆရာဒီလိုလုပ်တဲ့အလေးထားမှာပါလိုချင်တတ်မှတ်မှုမှာဆရာမပေါအောင်တိုက်ကြီးရခြင်းလို့ဆရာကားကြီးရခြင်းလို့ပိုင်ဆိုင်မှုတစ်ခုခုလိုချင်လို့ဆိုတဲ့စိတ်နဲ့ဆရာပူဇော်တာမဟုတ်ဘူးကုသိုလ်တရားတရားကိုပဲဆရာရည်ညွှန်းတာကုသိုလ်တရားတရားကိုပဲဆရာရည်ရွယ်တာကုသိုလ်တရားတရားကိုပဲဆရာဦးဆောင်တာဆရာတို့တွေဒီခန္ဓာကြီးကထားခဲ့ရမှာတကယ်ပါလုံးဝဓမ္မမိတ်ဆွေတွေကိုဆရာတတိပေးခြင်းပါတယ်
နေမြညပြဟုတ်လားနေမြညပြကိုနောက်မှာကိုကြောမှာတေခြင်းတရားဆိုတာအများနဲ့ကတ်လိုက်နေတာအရေးလို့ကတ်လိုက်နေတာဒါကိုဆရာတို့ဒီမမေ့ပါနဲ့လို့ဆရာမှားကြားခြင်းနဲ့တေခြင်းတရားကကိုကြောမှာကိုနောက်မှာအရေးလို့ထက်ချက်မကွာကတ်လိုက်နေတာဆရာတို့ဒီကျမ်းမာရေးကောင်းတဲ့အချိန်မှာစွာနိုင်မယ်မာနတွေကြီးနိုင်မယ်ပဝင်နေမြင့်နိုင်မယ်အောက်ခြေတွေလွတ်နိုင်မယ်အကျိုးမရှိဘူးလက်ရှိလူပုံလူလောကမှာလူဖြစ်ရတာဆရာတို့အကျိုးမရှိဘူးအဲ့တော့အကျိုးရှိအောင်ဆရာတို့မလုပ်မလဲဖျားတရားလုပ်မယ်ဖျားတရားကိုလုံးဝမမေ့ရဘူးကုသိုလ်တရားတွေနဲ့ဖြတ်တမ်းမြေတရားတရားတွေနဲ့ဖြတ်တမ်းမြေတောက်တော်ကြီးတစ်ခွက်ပဲလှူလူတတိပကံလေးတစ်ခွက်ပဲလှူလူစေတနာတရားတရားတွေနဲ့ဆရာတို့တွေဖြတ်တမ်းကြမယ်လူဖြစ်ရတာတန်အောင်ဆရာတို့တွေနေကြမယ်ပြီးတော့ဆရာတက္ကပါလုံးကဗုဒ္ဓဘာသာခொနည်းသာသမီတွေကိုမှာကျင်တာကအကုသိုလ်ဆိုတာထိတ်တိုက်သွားတွေ့ရင်ကိုယ်ရနော်ဆရာတို့ဒီအာကုတုဆိုတာထိတ်တိုက်သွားတွေ့ရင်ကိုယ်ရအဲ့တော့ဆရာအထူးမှာကြားခြင်းတာကမိမိရဲ့အတိုင်းအဝိုင်းမိမိရဲ့ပတ်ဝန်းကျင်မှာအာကုတုများတဲ့လူနှုတ်ဝစီကြမ်းတမ်းတဲ့သူစိတ်ကြမ်းတဲ့သူကိုယ်ကြမ်းတဲ့သူရှိနေတယ်ကြုံနေရတယ်ဆိုရင်ဆရာတို့တွေသူတို့ပေးတဲ့အာကုတုကိုထိတ်တိုက်သွားမတွေ့ပါနဲ့ဆရာမကြားခြင်းနဲ့ကိုယ့်ရဲ့တန်ဖိုးရှိတဲ့ဘဝကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်ကိုယ့်ရဲ့တန်ဖိုးရှိတဲ့အသက်ဒီအရာတွေနဲ့မလဲပါနဲ့အာကုတုအရာတွေနဲ့မလဲပါနဲ့မှတ်ထားပေးပါစေတနာတည်တံ့နဲ့ဆရာပြောပေးတာပါအကုတုဆိုတာထိတ်တိုက်သွားတွေ့ရင်ကူးတယ်နော်အဲ့တော့အကုတုပေးတတ်တဲ့လူတန်းစားတွေကိုရှောင်ပါဥပိ္ပခာပြုပါခဝါချပါဖယ်ချပါဒီလိုက်ကိုကြည့်နေကြတဲ့ဓမ္မမိတ်ဆွေများထဲမှာဓမ္မမိတ်ဆွေများရဲ့ပတ်ဝန်းကျင်မှာအကုတုပေးတဲ့လူတွေရုံရင်းကြမ်းတမ်းတဲ့သူတွေတော့ဝစီကြမ်းတမ်းတဲ့သူတွေစိတ်ကြမ်းတဲ့သူတွေကိုကြမ်းတဲ့သူတွေရှိပါလိမ့်မယ်သူတို့တွေ ਨੇ ကိုယ့်ရဲ့တန်ဖိုးရှိတဲ့ဘဝတန်ဖိုးရှိတဲ့အချိန် ਨੇ ဓမ္မမိတ်ဆွေများမလဲပါနဲ့ဘလို့အချိန်တွေဘလို့ကတ်တွေဘလောက်ပဲဆိုက်ဆိုက်ကုညီတက်နာကုညီပါရက်တီတက်နာရက်တီပါတို့တော့လမ်းမချော်သွားပါနဲ့ဘဝမပျက်စီးပါစေနဲ့ဘဝပျက်စီးရလောက်တဲ့အထိစိတ်တက်တွေထိုးမကြသွားပါနဲ့ကိုယ့်ကိုအတွေးတော်၎င်းစိတ်ခံစားချက်တော်၎င်းခန္ဓာကိုယ်အပြုမှုတော်၎င်းနှုတ်ဝစီအပြုမှုတော်၎င်းကိုယ့်ရဲ့ခွန်အားတွေကိုဆွဲချစေတဲ့လူသားများကိုယ့်ရဲ့ကောင်းမွန်တဲ့စိတ်ကိုဆွဲချစေသောပတ်ဝန်းကျင်များကိုယ့်ရဲ့ကောင်းတဲ့စိတ်တရားကိုမကောင်းတဲ့စိတ်ဖြစ်လာအောင်တွန်းအားပေးသောပိသားစုများဒီလိုမျိုးတွေကြုံတွေ့နေရပြီဆိုရင်ဆရာအထူးမှားကြားခြင်းပါလေရှောင်ပါရအောင်ရှောင်ပါရအောင်ဥပိ္ပခာပြုပါကိုယ့်ရဲ့တန်ဖိုးရှိလာတဲ့တရားအားထုတ်မဲ့အချိန်တွေကိုအာကုတုနဲ့အတိတ်ကံအကျိုးပေးကောင်းနေတဲ့အာကုတုတွေနဲ့တွားပြီးတော့ထိတ်တိုက်မတွေ့ပါနဲ့အာကုတုဆိုတာဆရာတို့ဒီကူးတယ်တွားတွေ့ရင်ကူးတယ်နော်အားကြောင့်မလို့တို့များဓမ္မမိတ်ဆွေများကဆရာတို့တွေကကုတုတွေနဲ့နေကြမယ်နှုတ်ဝစီရနေပြီးတော့ရုပ်ရင်းကြမ်းတမ်းရိုင်းဆိုင်သောစကားတွေအတတ်နိုင်ဆုံးမပြောမိအောင်ထိမ့်မယ်တိချာလေးချင့်ကြံမယ်
မကောင်းတာလောက်တာလူကလွယ်တယ်နော်ဆရာတို့တွေလွယ်တယ်နော်အရန်လွယ်တယ်နော်ချက်ချင်းထားလို့လို့ရတယ်နော်ဆရာတို့တွေအေးဒါပေမဲ့ကောင်းတာလောက်တာကြတော့ဆရာတို့တွေမလွယ်ဘူးစူးစမ်းရတယ်ကြော်ဖြတ်ရတယ်ကျင့်သုံးရတယ်ဟုတ်တယ်နော်ဒါလူတိုင်းလက်ခံတယ်ဒါကြောင့်မလို့ကောင်းတဲ့သူတယောက်ဖြစ်လာဖို့ကောင်းတဲ့စကားလုံးကိုပြောဖို့ကြင်ကြံကြည့်ပါအားထုတ်ကြည့်ပါပြောချင်တာဘာကြောင့်ဒါကိုပြောနေလဲဆိုတော့ကိုကိုတိုင်ကရင်ကျေးစွာမင်္ဂလာရှိစွာစိတ်တည်ရှိစွာနေမထိုင်မပြောမကိုယ့်ရဲ့ပတ်ဝန်းကျင်ကလည်းမင်္ဂလာရှိမယ်စိတ်တည်ရှိမယ်လူချစ်နှက်ချစ်မယ်ပုံကိုချစ်မယ်လူချစ်နှက်ချစ်မှာဘာဖြစ်မလဲအလုပ်တွေတွင်ကျဲလာမယ်စီးပွားတက်လာမယ်ဆရာပြောချင်တာနော်အားလုံးဟာသူ့ level နဲ့သူဘဝနဲ့အကျိုးပေးတဲ့သူအလုတ်လောက်ကြရတာအလုတ်ကိုစီလောက်ကြရတာဆရာလည်းအလုတ်လောက်ရတာပဲဆရာဆိုလည်းဒီနိဗ္ဗာန်ဆိုတာဝန်ကိုဆရာထမ်းဆောင်နေရတာစိတ်ကောဘဝကိုမြုပ်နှံပြီးတော့မှနိဗ္ဗာန်ဆိုတာဝန်ကိုတကယ်ပါလုံးသာသနာပြန့်ပွားစီမံလာဖို့ကိုကိုတိုင်လည်းကြင်ကြံအားထုတ်ပြီးတော့မှခொနည်းသာသမီတွေကိုဆရာရဲ့ပါရမီအထုံနဲ့ပြန့်ပွားစီပင်တိုက်တွန်းနှိုးဆော်ပေးနေတယ်နိဗ္ဗာန်သောအလုတ်ကိုဆရာတာဝန်ကြီးစွာလုပ်ကိုင်နေတာအရင်တာဝန်ကြီးတယ်မလွယ်ပါဘူးတကယ်မလွယ်ပါဘူးအရင်ပင်ပန်းနေတနေ့တနေ့လူတွေအများကြီးနဲ့ဆက်ဆံရတယ်လူတွေအများကြီးနဲ့စကားတွေပြောရတယ်လူတွေအများကြီးနဲ့အကြံဉာဏ်တွေပေးရတယ်ကိုတိတလောက်တက်တလောက်မှတ်တလောက်ဝေမျှပေးတယ်ကိုတိတလောက်တက်တလောက်မှတ်တလောက်ကိုကြီးပေးတယ်ကိုတိတာလေးတွေအကြံဉာဏ်လေးတွေပေးတယ်ကိုတကယ်လက်တွေ့ကြင်ကြံအားထုတ်ခဲ့တဲ့အပေါ်မှာကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုယုံကြည်တဲ့ဓမ္မမိတ်ဆွေများအားလုံးအတွက်ဆရာစေတနာတွေထားပေးတယ်ဆရာမေတ္တာတွေထားပေးတယ်ဆရာတိချာအဘောခံရှင်းပြပေးတယ်နော်ဒါကြောင့်မလို့အရန်ကုံယူရတယ်မြန်မာတယောက်အနေနဲ့လည်းအရန်ကုံယူရတယ်ဗုဒ္ဓဘာသာတယောက်အနေနဲ့လည်းဆရာအရန်ကုံယူရတယ်အားကြောင့်မလို့ဆရာဒီစကားလေးကိုပြောချင်တာကကိုကိုကိုမင်္ဂလာရှိအောင်နေပါကိုရဲ့နှုတ်ဝစီကနေတရဏဂုံ၃ပါးကိုအမြဲမပြတ်ပူဇော်ရွတ်ဆိုနေပါအမြဲမပြတ်ပူဇော်ရွတ်ဆိုနေပါဆဲဆိုခြင်းရုပ်ရင်းကြမ်းတမ်းခြင်းဘယ်ကိုဆောင်တမှာမကတ်နိုင်ဘူးကျွန်တော်တို့ချိန်လုံးအချီးပတ်တွေဆဲနေမယ်ဆိုလို့ရှိရင်ဒီလိုကြမ်းတမ်းနဲ့နှုတ်ဝစီမှာဘယ်ကိုဆောင်တမှာဘယ်ပုံကူမှာဘယ်ဝိဇ္ဇာမှာမကတ်နိုင်ဘူးပူတယ်ဒါကြောင့်မလို့နှုတ်ဝစီကနေဆရာအမြဲမှားတယ်နော်ဆရာဓမ္မမိတ်ဆွေတွေကိုဆရာအမြဲတမ်းမှားတယ်တရဏဂုံ၃ပါးကိုအချိန်ရှိတိုင်းအချိန်အားတိုင်းအမြဲတမ်းရွတ်ဆိုပေးနေပါပူဇော်ပေးနေပါတရဏဂုံအမြဲတမ်းရွတ်နေပါလို့ဆရာကအထူးမှာကြားခြင်းတယ်ဆရာရဲ့လုပ်ကနိဗ္ဗာန်သောစိုင်းဝန်းဖြစ်ပါတယ်ဘာသာသာသနာရဲ့အကျိုးကိုတကယ်ပါလုံးပြန့်ပွားစီပင်လာအောင်တိုက်တွန်းနှိုးဆော်ပေးတဲ့နိဗ္ဗာန်စော်အလုပ်ကိုလုပ်တာဖြစ်ပါလေစိတ်ရောလူရောအချိန်ရောငွေရောဆရာရဲ့ဘဝတစ်ခုလုံးမြုပ်နှံပြီးတော့မှဒီအလုပ်ကိုတည်တည်ချာချာလုပ်တာဖြစ်ပါလေဆရာကိုယ်တိုင်လည်းနားမလည်တဲ့အပိုင်းကြီးမသိတဲ့အပိုင်းကြီးမှာဆရာစာရီးပြန်ဖတ်တယ်ဆရာတရားတွေပြန်နာတယ်ဆရာပါကျုပ်ဆရာတော်ဘုရားကြီးရဲ့တရားတော်တွေကိုပြန်နာတယ်ဘာလို့ပြန်နာတာလဲဆိုတော့ကိုယ့်ရဲ့တကယ်ပါလုံးမှာရှိတဲ့နားမလည်ကြတဲ့ဓမ္မမိတ်ဆွေတွေမင်းမြန်းလာတဲ့ဓမ္မမိတ်ဆွေတွေကိုပြန်လည်ဝေမျှပေးရအောင်မေတ္တာတရားစေတနာတရားရှိထားပြီးတော့မှပြန်လည်ကူညီပေးရအောင်ဆရာကိုကိုတိုင်းတရားတွေနာရတယ်ကိုကိုတိုင်း
အာထုတ်ကြင်ကြံရတယ်ဒီလိုမျိုးကိုကိုယ်တိုင်တရားတွေနာထားမှဒီလိုမျိုးကိုကိုယ်တိုင်ကြင်ကြံအာထုတ်ထားမှတက္ကပလုံးမရှိတဲ့ကိုယ့်ရဲ့ဓမ္မမိတ်ဆွေတွေကိုဆရာကမေးလာတဲ့မေးခွန်းလေးတွေကိုဆရာတိတလောက်တက်တလောက်မှတ်တလောက်ဆရာပြန်ပြောပြနိုင်မှာပဲဖြစ်တယ်ဒါကြောင့်ဆရာတရားတွေနဲ့အမြဲတမ်းနာရတယ်စောင့်တည်းလေးဖတ်ရတယ်မသိတဲ့အရာတွေပါလာခဲ့ရင်လေကိုယ်ထက်တိတဲ့တက်တဲ့ဝါတော်သိခါတော်ကြီးတဲ့ဆရာတော်ဖျားကြီးတွေကိုဆရာပြန်မေးပြီးပြန်မေးရတယ်ဒီမေးခွန်းလေးကဘာလို့ဖြစ်တာလဲဖျားအရှင်ဖျားပြန်မေးရတယ်ကို့မှာဆရာတော်ဖျားတွေရှိတယ်ပြန်မေးရတယ်အဲ့လိုလေးတွေနဲ့တကယ်ပါလုံးဝမေးလာတဲ့မသိတဲ့အရာလေးတွေကိုဆရာတိတလောက်တက်တလောက်အမြဲတမ်းကူညီပေးတယ်စိတ်ရှိရှိနဲ့ပြောပြပေးတယ်အော်ဆရာရဲ့ကြီးပဲချက်ကနိဗ္ဗာန်စောတိအလုပ်ကိုလုပ်ရတဲ့ရည်ရွယ်ချက်ကတက္ကပါလုံးသာသနာပြန့်ပွားစီပင်လာစေဖို့ရည်ရွယ်ပါတယ်ဗုဒ္ဓဘာသာမြန်မာလူမျိုးများတက္ကပါလုံးမှာရှိကြတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးများသာသနာဘာသာသာသနာနဲ့ရှင်ထဲမှာနီးစပ်စေဖို့နီးကပ်စေဖို့ဖျားတရားကိုလုပ်ရမှာတော့သိတယ်ဒါပေမဲ့တို့များတပတ်မိတ်ဆွေများမလုပ်ဖြစ်ကြအောင်ချိန်မအားလို့အလုံးမအားလို့မိသားစုအတွက်မအားလို့စီးပွားရှာရလို့ပတ်စံရှာရလို့ဆိုတဲ့အကြောင်းပြချက်များစွာနဲ့ဆရာတို့ဒီဖျားကတော့ရမှန်းတော့သိတယ်ဒါပေမဲ့မိနေတတ်ကြတယ်အဲ့လိုဓမ္မမိတ်ဆွေတွေအတွက်ဆရာကဒီနိဗ္ဗာန်စောဆိုတဲ့တာဝန်ကိုထမ်းဆောင်ပြီးတော့တကယ်ပါလုံးမှာရှိတဲ့ဓမ္မမိတ်ဆွေတွေကိုဆရာနှိုးဆော်ပေးတယ်တိုက်တွန်းပေးတယ်အမြဲတမ်းနှင်တန်လို့ပေါ့နော်နောက်ကနေနှင်တန်နဲ့တို့တယ်လို့မျိုးဖျားတရားလုပ်ပါဖျားတရားလုပ်ပါဖျားတရားလုပ်ပါတောက်လျှောက်တိုက်တွန်းပေးတယ်ဆရာလည်းနှိုးဆော်ရတဲ့အပိုင်းမှာအရန်ကုသိုလ်ရတယ်တကယ်ကိုတိုက်တွန်းလိုက်လို့ဖျားတရားလှုပ်ခြင်းစိတ်တွေပေါ်လာတယ်ကုသိုလ်လှုပ်ခြင်းစိတ်တွေပေါ်လာတဲ့ဓမ္မမိတ်ဆွေတွေရတယ်အရန်ကုသိုလ်ရတယ်ဆရာကိုယ်တိုင်လည်းအရန်ကုသိုလ်ရတယ်ဓမ္မမိတ်ဆွေတွေလည်းအရန်ကုသိုလ်ရတယ်နောက်ဆုံးသူတို့ရဲ့တရားတရားအားကောင်းတဲ့အချိန်အတိတ်ကံအားကောင်းတဲ့အချိန်နဲ့တွားကြုံနေဆိုလို့ရှိရင်တခါတည်းနဲ့တောရပံဖြစ်သွားနိုင်တယ်တရားပေါက်ပြီးတော့မှသူ့ရဲ့အတိတ်ကံလည်းအားကောင်းတယ်ပါရမီဖြည့်ခဲ့တဲ့ဘဝအဆက်ဆက်ကကံတွေကလည်းအားကောင်းတယ်ဒီချိန်မှာဆရာရဲ့တိုက်တွန်းလိုက်မှုကြောင့်နှိုးဆော်လိုက်မှုကြောင့်တတိပေးလိုက်မှုကြောင့်အဲ့ဒီအတိတ်ကအားကောင်းနေတဲ့ဓမ္မမိတ်ဆွေရဒင်းကတဲ့သူအတိဝင်သွားပြီးတော့သူပညာပါနေတယ်လေအဲ့ဒီဓမ္မမိတ်ဆွေရပညာပါနေတယ်အတိတ်ကပါရမီပါနေတယ်ဒါပေမဲ့သူဖျားတရားလုပ်ဖို့မေ့နေတယ်အဲ့လိုလူတွေကဘာလုံးမှာတကယ်ဘာလုံးမှာမြန်မာမဟုတ်ဘူးနော်မြန်မာတိုင်းငံနေမဟုတ်ဘူးနော်ဆရာသွားနေတဲ့ project ကဆရာသွားနေတဲ့ဒီလုပ်ငန်းကရည်ရွယ်ချက်ကတကယ်ဘာလုံးကိုဆရာတိုက်တွန်းနေတာနော်အဲ့လိုလူတွေပါလာတဲ့အချိန်မှာဆရာကနှိုးဆော်လိုက်တဲ့အချိန်မှာပဋ္ဌာန်းဆက်ပါတဲ့အချိန်နဲ့နမ်းပြန့်နှကောင်းနေရတိုက်တွန်းပြီးတော့မှဆရာရဲ့ file ကိုတွားကြည့်မိတဲ့အချိန်ဘာသာသာသနာပြန့်ပွားခြင်းတဲ့စိတ်တွေဘာသာသာသနာကြင်ယူတရာပွားတဲ့စိတ်တွေတပွားပွားပေါ်လာပြီးတော့မှတမထနဲ့ဝိပဿနာကိုကြည်ကြံအားထုတ်လိုက်တဲ့အချိန်မှာသူ့ရဲ့အတိတ်ကံပါရမီကကောင်းနေတဲ့အချိန်နဲ့ဆရာကတိုက်တွန်းလိုက်တဲ့အချိန်နဲ့ဒုံးဆိုတွားတွေ့ပြီးတော့မှတော်တာပံပြီးသွားနိုင်ပါတယ်အဲ့လိုလူတွေရှိတယ်နော်မယုံမရှိတယ်နော်ယနေ့တိတ်ပံခင်မှာတော်တာပံပြီးသွားနိုင်တဲ့လူတွေပုံကိုယ်တွေရှိတယ်နော်ဆရာတို့ထဲမှာအခုကြည်နေတဲ့ဓမ္မမိတ်ဆွေတွေထဲမှာတော်တာပံအဆင့်ထိရောက်သွားနိုင်တဲ့ဓမ္မမိတ်ဆွေတွေဆရာတို့ထဲမှာပါတယ်နော်တော်တာပံဆိုတာဘာလဲလို့မသိတဲ့ဓမ္မမိတ်ဆွေများကိုအကျမ်းပြင်းလေးအခြေခံအဖြစ်ဆရာရှင်းပြမယ်တော်တာပံရဲ့စိတ်ဟွာလေးကိုအခြေခံလေးကိုပေါ့နော်တော်တာပံဖြစ်သွားလို့ရှိရင်ဖြစ်တော့ဖြစ်တယ်ဖြစ်ကြောမရှိဘူးဒုက္ခဖြစ်ပေါ့နော်ဒုက္ခဖြစ်တဲ့အပေါ်မှာဒုက္ခဖြစ်တဲ့အပေါ်မှာဖြစ်တော့ဖြစ်တယ်ဆရာတို့တွေဖြစ်ကြောမရှိဘူးချက်ချင်းအတိတ္တိကပ်ပြီးထိန်းနိုင်တယ်ဒေါသဖြစ်တယ်ဖြစ်ကြောမရှိဘူးတာမန်လူဝါကြတော့ဖြစ်ကြောရှိတယ်ဒေါသဖြစ်ရင်လည်းဖြစ်ကြောရှိတယ်မောဟဖြစ်ရင်လည်းဖြစ်ကြောရှိတယ်အဲ့ဒါတာမန်လူဆရာတင်ထားပေးတယ်ဆရာ page မှာဆရာတင်ထားပေးတယ်အဲ့
လာတွေကတကယ်တရားအားထုတ်မှသိတာနော်အဲ့တော့တောတပံတည်သွားပြီဆိုရင်ဖြစ်ကြောမရှိတော့ဒုက္ခလို့သိရင်ချက်ချင်းဖြတ်ချပလိုက်တယ်တောကလို့သိရင်ချက်ချင်းဖြတ်ချပလိုက်တယ်ဖြစ်နေပြီဖြစ်နေပြီဖြစ်နေပြီချက်ချင်းဖြတ်ချပလိုက်တယ်အတိကတ်ထားတယ်တောတပံတည်မဲ့လို့ပါဆရာတို့တွေကအတိကတ်ထားတယ်တတိကတ်ထားတတိမလွတ်ဘူးတောတပံပါရမီပါတဲ့ဓမ္မမိတ်ဆွေပုဂ္ဂိုလ်တွေမှာတတိမလွတ်ဘူးအတိလွတ်မသွားဘူးတတိရှိတယ်အတိရှိတယ်လောကဘလောက်ကြမ်းကြမ်းဒုက္ခဘလောက်ပဲကြုံကြုံအဲ့ဒီတောတပံပုဂ္ဂိုလ်မှာတတိမလွတ်သွားဘူးအတိမလွတ်သွားဘူမတိတဲ့လူတွေပြောရင်တော့ကျွဲပါဆောင်တီဖြစ်နေလိမ့်မယ်။နွားကိုပလာတာသွားကျွေးတလို့ဖြစ်နေလိမ့်မယ်။ကျွဲပါဆောင်တီဖြစ်နေလိမ့်မယ်။မတိတဲ့လူတွေသွားပြောလို့ရှိရင်တခါမှဖះဆိုတာဘာလဲဆိုတာမတိတဲ့လူတွေသွားပြောရင်လားထဲမှာကန့်လန့်ရင်ဖြစ်နေလိမ့်မယ်။တန်ရီဘူးလောင်းထားတလို့ဆရာတို့တွေကန့်လန့်ရင်ဖြစ်နေလိမ့်မယ်။ဒါပေမဲ့တကယ်အားထုတ်ကြည့်ပါ။တရားဆိုတဲ့အနှစ်သာရကိုတကယ်ရှာကြည့်ပါ။အခုလိုမျိုးလောကရန်အနေနဲ့ကြုံတွေ့နေရတဲ့အချိန်အခုလိုမျိုးကတ်တီစိုက်နေတဲ့အချိန်အခုလိုမျိုးစစ်တီဖြစ်နေတဲ့အချိန်ပို့တော်မှတရားကိုရှာလို့ကောင်းတယ်စီးပွားရေးတွေထိုးကျနေတဲ့အချိန်ဒုက္ခပင်လယ်တွေဝေနေတဲ့အချိန်စောင့်ဝင့်နေရေးတွေကြက်တဲနေတဲ့အချိန်ဇာတိဥလူတွေဖောက်ပြန်နေတဲ့အချိန်ယောဂဇိုးတွေထူပြောနေတဲ့အချိန်မှာခဏလေးတသက်လုံးပင်ပန်းခဲ့သမျှလေးခဏလေးရက်ပြီးတော့ဒီလိုကာလမှာခဏလေးရက်ပြီးတော့မှဖျားဘက်ကိုလှည့်တရားဘက်ကိုလှည့်ပြီးတော့အားထုတ်ကြည့်ပါတိုက်တော့နေဆရာတိုက်တော့နေအားထုတ်ကြည့်ပါတမထရဲ့အနှစ်သာရတရားရဲ့အနှစ်သာရကိုတကယ်တွေ့သွားလို့ရှိရင်ကျန်တဲ့ကိစ္စလောကုတ္တရာအတွက်အကျိုးပေးတာတွေချမ်းသာတာတွေပတ်စံဝင်တာတွေရွှေတွေဝယ်နိုင်တာတွေကားတွေဝယ်နိုင်တာတွေခဏထားလိုက်အောင်ဖျားတရားလုပ်တဲ့ဓမ္မမိတ်ဆွေတွေအတွက်အရင်ဆုံးခန်းစားဆန်းစားမှာအေးချမ်းချင်းဆိုတဲ့အနှစ်သာရကိုတို့များဓမ္မမိတ်ဆွေများအရင်ဆုံးတွေ့ရလိမ့်မယ်။ဒါဆရာကိုယ်တိုင်ကြင်ကြံအားထုတ်ထားတဲ့အတွက်ဆရာကိုယ်တိုင်အဲ့ဒီတရားရဲ့အနှစ်သာရကိုတွေ့ထားတဲ့အတွက်ဆရာဝေမျှပေးနေတာနော်။ဆရာကိုယ်တိုင်လည်းကြင်ကြံအားထုတ်တယ်။ဆရာကိုယ်တိုင်လည်းကြော်ဖြတ်တယ်။တရားနဲ့ပတ်သက်လာတဲ့တပ္ပထနဲ့ပတ်သက်လာတဲ့အခက်ခဲတွေကိုဆရာကိုယ်တိုင်လည်းကြော်ဖြတ်တယ်။မလွယ်ဘူးနော်။မလွယ်ဘူးနော်ဘာလို့လဲဘာလို့မလွယ်ဘူးလို့ဆရာပြောလဲဆိုတော့တို့များဖျားရှင်တော်လင်းတင်ချင်တဲ့ကဘာတသိန်းကြင့်ကြံခဲ့ရတာလीမလွယ်ဘူးနော်မတိဆရာပြောသလိုပေါ့နော်ဘာမှမတိသေးတဲ့လူတယောက်တည်းဟာသဖြစ်နေလိမ့်မယ်ရှင်ဆရာဖြစ်နေလိမ့်မယ်လောင်ဆရာဖြစ်နေလိမ့်မယ်လောင်ဆရာဖြစ်နေလိမ့်မယ်ဒါမှတကယ်လှုပ်ကြည့်ကြည့်တကယ်ကြင့်ကြံကြည့်ကြည့်ဆရာတိုက်တော်တာစိတ်မဆိုးဘူးမတိသေးတဲ့လူတွေလောက်တာမတိသေးတဲ့လူတွေကဲ့ရဲ့တာသူတို့တနာဆရာတော်ကောင်းသေးတယ်တကယ်တမ်းဆရာတို့တွေကတကယ်တရားရဲ့အနှစ်သာရကိုသိနေတဲ့လူတယောက်အတွက်နဲ့ဆမ်းမျက်နှာပဲကြည့်လေအကြည့်တတ်ထွက်နေတယ်တွတ်တူဒါကိုကိုကိုမလို့ပြောတာမဟုတ်ဘူးတရားကတရားအားထုတ်တဲ့သူကလိန်လို့မရဘူးတကယ်တရားကိုကြင့်ကြံနေသူတကယ်ဖျားတရားကိုတကယ်လုပ်တဲ့လူကမျက်နှာမှာပေါ်တယ်လိန်လို့မရဘူးအကြည့်တတ်ပေါ့ဆရာတို့လူလောကနဲ့ပြောမယ်ဆိုအကြည်ဓာတ်ပေါ့အကြည်ဓာတ်ထွက်တယ်တကယ်ဆရာမမဟုတ်ဘူးပေါ့နော်အာမင်္ဂလာပါနေကြီးဖျားဓမ္မမိတ်ဆွေပန်းစင်ညာမှာဆက်အောင်ဆက်သွယ်ပြီနော်ဟုတ်အဲ့တော့အကြည်ဓာတ်ထွက်တယ်တကယ်ဖျားတရားလုပ်တဲ့သူတကယ်သမထကိုတကယ်ကြင့်ကြံတဲ့သူတကယ်ဝိပဿနာကိုတကယ်လိုက်စားတဲ့သူတရားရဲ့အနှစ်သာရကိုတကယ်သိတဲ့သူဖြစ်ပျက်ခြင်းသဘောကိုတကယ်နားလည်တဲ့သူကညနာမှာကြီးနေတာသူ့ကြည့်လိုက်ရင်ကြီးအကြည်ထက်ထွက်တယ်လိန်လို့မရအောင်အဲ့ဒါလိန်လို့မရအောင်ဖျားတရားဖော်ရှော့လုပ်လို့မရအောင်ဖော်ရှော့လုပ်လို့ရတဲ့အရာမဟုတ်ဘူးဒါကြင့်ကြံမှုတဲ့သူတွေသိတယ်အားထုတ်မှုတဲ့သူတွေသိတယ်ဒါကြောင့်မလို့ဆရာပြောချင်တာကနိဗ္ဗာန်ဆိုတယောက်ရဲ့တာဝန်ဝတ္တရားပြီးပြီဒီလိုက်ကိုကြည့်နေတဲ့တကဘာလုံးဝဓမ္မမိတ်ဆွေတွေအဲမှာပါရမီရှိနေတဲ့သူပါရမီပါနေတဲ့သူတောတပံအစဉ်ကိုရောက်နိုင်တဲ့သူတွေကသူတို့ကိုသူတို့တောတပံဖြစ်နိုင်တယ်ပါရမီပါနေတယ်ဆိုတာမသိတဲ့သူတွေကဆရာရဲ့နှိုးဆော်မှုကြောင့်ဆရာရဲ့တိုက်တွန်းမှုကြောင့်မလို့လူတယောက်တောတပံတည်သွားတယ်လူတယောက်တောတပံဖြစ်သွားတယ်နဲလာ
အရန်ကုသူရတယ်ဆရာအရန်ကုသူရတယ်မနေဘူးဆရာရဲ့ like ကလေးကိုကြည့်လိုက်ရတဲ့အချိန်မှာအော်ဆရာဆိုင်ဝန်ညွန်ပေးနေတာအော်ဆရာဆိုင်ဝန်ဖျားတရားလုပ်ဖို့ဆရာဆိုင်ဝန်အမြဲတမ်းသူ့ like ဒီမှာတိုက်တွန်းပေးနေတာအမောခံစေတနာထားပြီးတော့တိုက်တွန်းပေးနေတာဆရာရန်ကုသူရတယ်လူတယောက်ပဲဆရာတို့တကယ်ပါလုံးအားနဲ့နိုင်ရှင်မယ်ဆိုမြန်မာနိုင်ငံမှာတန်း60ရှိတယ်အန်60ရှိတယ်။ဆရာတိုက်တွန်းလိုက်တဲ့အပေါ်မှာတကယ်ပါလုံးဝမြန်မာတွေကဘာသာသာသနာကိုခေါင်းထဲဝင်သွားတယ်။ခမင်းစားတဲ့အလုပ်လိုပဲ။ဆက်တနာကြီးနေ့လယ်စာအချိန်တန်လို့ခမင်းစားရတယ်ဆရာတို့တွေ။ပုံမှန်မနက်စာစားရတယ်။ပုံမှန်နေ့လယ်စာစားရတယ်။ပုံမှန်ညစာစားရတယ်။အဲ့လိုပဲဓမ္မမိတ်ဆွေများကလည်းဖျားတရားလုတာဝတ်ပြုတဲ့အချိန်ကိုခမင်းစားတယ်လို့ပဲ။ခမင်းမစားရင်သေးမှလေ။နော်ဆရာတို့တွေသေးမှလေ။သေးွားမှာအစာမမစားရင်သေးွားမှာထမင်းမစားရင်သေးွားမှာအဲ့လိုပဲဆရာပြောချင်တာဖရာတရားဝတ်ပြုတဲ့ဟာကိစ္စကိုလေထမင်းမစားရင်သေးွားမယ်လူရဲ့ခန္ဓာကိုယ်လိုပဲဖရာတရားမှာဝတ်မပြုလို့ရှိရင်ငါဒီနေ့အိတ်လို့မရဘူးငါဒီနေ့အိတ်မပြောဘူးငါဖရာကိုကြော့မယ်ငါဝတ်ပြုမယ်ငါကြည်ညိုမယ်မြတ်စွာဘုရားကငါဥချမယ်ကရော့မယ်ကရော့ပြီးမှငါအိတ်မယ်ငါအဖေမေကိုငါကရော့ပြီးမှငါအိတ်မယ်မိဘနှစ်ပါးကိုကရော့ပြီးမှငါအိတ်မယ်နောက်ဆုံးတို့များဓမ္မမိတ်ဆွေများတရားလေးကျင့်ကြံပြီးမှအိတ်မယ်ပရိလေးစိတ်ပြီးမှအိတ်မယ်တရဏဂုံလေးတည်ပြီးမှအိတ်မယ်မကောင်းဘူးလားနော်အရဟံလေးအရဟံကြိုက်တဲ့လူကတော့အရဟံပေါ့နော်ဆရာပြောတာအရဟံမကြိုက်တဲ့လူကတော့ဂုံတော်သုံးပါးပေါ့ကုံတော်ကိုးပါးနဲ့ရတယ်ကုံတော်သုံးပါးနဲ့ရတယ်တရဏဂုံသုံးပါးပေါ့နော်ဆရာဆိုရင်ဘဲသွားသွားဘာလို့လို့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိဆိုတာတလုံးချပရိတလုံးချအမြဲတမ်းစိတ်နေတာအမြဲတမ်းစိတ်နေတာကုံတော်ပွားနေတာပေါ့နော်ပြောမယ်ဆိုရင်ကုံတော်ပွားတာပေါ့ဆရာအမြဲတမ်းကုံတော်ပွားနေတာလိုက်လို့ပါလိုက်လို့ပါဓမ္မမိတ်ဆွေများလိုက်လို့ပါလက်ရှိမှာကိုယ့်ရဲ့အတိတ်ကံရကိုအလုတ်တွေအစမပြေဘူးဆရာတို့တွေလက်ရှိမှာကိုယ့်ရဲ့အတိတ်ကံအရဝင်ငွေတွေအစမပြေဘူးအကျက်တဲတယ်ဆောက်ဝင်နေလည်းကျက်တဲတယ်ယောဂတွေနဲ့ဒုက္ခပေါင်းစုံအဲ့လိုဖြစ်နေပြီဆိုရင်စိတ်လေးကိုခဏလေးရှော့ချလိုက်ရှော့ချလိုက်စိတ်ကိုခဏလေးရှော့ချလိုက်ဘာမှမတွေးနေတော့အဲ့ချိန်မှာဘာမှမတွေးနေတော့လုံကြည့်နော်တကယ်လုံကြည့်နော်ဆရာဆွဲခေါ်တယ်နော်ကျွန်တော်ကဆိုင်နေတဲ့အချိန်မှာပိုတော်မအောင်ဆရာတို့တွေကအားကိုးရမယ်ပေါ်တော်မောက်ပို့ပြီးအားထုတ်ရမယ်ဖရာတရားကိုဖရာနေ့စဉ်မရှိခိုးတဲ့လူဖရာတရားမဲ့တဲ့သူကဘဝပြတ်ပါပဲဘဝပြတ်မှာပို့ဆိုးမှာလက်ရှိဖြစ်နေတဲ့ဒုက္ခဖရာတရားအာမကူဖရာတရားမလုပ်ဘူးဆိုရင်ပို့ဆိုးမှာလက်ရှိဖြစ်နေတဲ့ဒုက္ခထက်နှစ်ဆလာမှာကြုံတွေ့ရမှာဆရာတို့တွေကအကြီးလာမှာနှစ်ဆလာမှာဒီနေရာမှာဖျားတရားလောက်ထားတယ်ဘာသာကြီးကိုကိုင်းဆိုင်ထားတယ်ဂုံတော်တွေပွားထားတယ်ဆိုလို့ရှိရင်ကို့မှာကန်နေနေအောင်ကန်ဆိုးနေအောင်မအောင်ဘာသာကြီးကဖျားတရားကာကွယ်ပေးထားတာဖြစ်တဲ့အတွက်လုံးဝမထိခိုက်ဘူးဆရာလက်ဖြတ်ခံတယ်အာမခံတယ်ဆရာအတွေ့အကြုံနဲ့ဆရာပြောပြတာနော်ဆရာကိုယ်တိုင်ကြုံတွေ့ထားရလို့ဒါတွေကိုတတ်သိခံအနေနဲ့ဆရာပြောပြနိုင်တာနော်တကယ်လို့ကြည်ပါဖရာတရားကိုတကယ်လို့ကြည်ပါတကယ်ယုံကြည်ကြည်ပါတကယ်ကိုးကွယ်ကြည်ပါမြတ်စွာဘုရားဟောထားပြီးသားတိတ်ပန်နေကြဟောထားပြီးသားအားလုံးကလက်တွေ့နေကြည်ပဲအားလုံးကလက်တွေ့ပဲဘုရားမှာဆိုလေဆရာသာဒီလိုမျိုးဘဝကိုပေါက်ပြက်ပြက်ဆရာဆိုလူငယ်တယောက်ပဲနော်လူငယ်တယောက်ပဲဒါပေမဲ့ကို့မှာအတိတ်ကရှိတယ်ကို့ကိုမွေးထုတ်ပေးလိုက်တဲ့မိဘတွေကိုလည်းဒီနေရာကနေကြော့တယ်အဖေနဲ့အမေကိုလည်းဒီနေရာနေကြော့တယ်။ဘာလို့တော့ဆောင်ဆရာကိုတိတက်နားလေတဲ့အသိဉာဏ်ပညာတွေထည့်ပေးလိုက်တဲ့မိဘတစ်ပါးကိုအရန်ကျေးဇူးတင်တယ်။မိဘမကောင်းရင်အာတာသမီကြော့တာသမီမကောင်းရင်စကားမသွားလို့နော်တာသမီမကောင်းရင်မိဘကောင်းစိုးသွားတဲ့တာသမီတွေမကောင်းလို့ရှိရင်မိဘကောင်းလာတာမိဘကိုပြောခံရတာအဲ့လိုပဲတပည့်မကောင်းရင်ဆရာကောင်းတပည့်တွေမတော်ဘူးမတက်ဘူးရိုင်းဆိုင်နေဆိုဆရာတွေပြောခံရတာအမှန်မှာတော့ဒါတိုက်ရိုက်ပတ်သက်တယ်တိုက်ရိုက်တက်ဆိုင်နေတာသမီးတွေလိန်မာတာမိဘတွေနဲ့တိုက်ရိုက်အချိုးကျတယ်တ
ာသမီးတွေရိုင်းနေတာလေမိဘတွေနဲ့တိုက်ရိုက်အချိုးကျတယ်ဒါဆရာရဲ့ခံယူထားတဲ့စိတ်ဓာတ်ပေါ့နော်ဆရာရဲ့ငွေဝင်ပတိလေးကတကယ်ငွေဝင်ပါတယ်ဝမ်းသာပါတယ်ခင်ရပြည့်ရမ်းဝမ်းသာပါတယ်နော်အဲ့တော့မိဘတွေရတယ်ကိုယ့်ရဲ့ရိုင်းဆိုင်တွေတာသမီးတွေများရှိခဲ့လို့ရှိလို့ရှင်ဆုံးမပါဆုံးမဆိုတာတခြားပါစင်နေနေမှုထိုင်မှုဆရာဆုံးမခိုင်းတာမဟုတ်ဘူးနော်ဖရားတရားလှုပ်လအောင်ဆုံးမခိုင်းတာဘာသာတရားလှုပ်လအောင်ဆုံးမခိုင်းတာဘာသာရေးလှုပ်လအောင်ပြောခိုင်းတာတခြားလူနေမှုပုံစံဆရာချုပ်ချယ်တာမဟုတ်ဘူးနော်ဂိမ်းဆော့နေတဲ့လူဂိမ်းမဆော့ရဘူးဘတ်စကတ်ဘောလှုပ်နေတဲ့လူဘတ်စကတ်ဘောမဆော့ရဘူးလို့သွားပြောတာမဟုတ်ဘူးနော်မှားသွားအောင်ပဲလမ်းကြောင်းမှားသွားအောင်ပဲဖျားတရားမိနေတဲ့ကလေးတွေဖျားတရားဆိုတော့လုံးဝကောင်းမှမသိတဲ့လူငယ်တွေအတွက်မိဘတွေတာဝန်ရှိပါတယ်မိဘတွေတိုက်တော်မှာကိုယ်တိုင်အာမထုတ်ဖြစ်တဲ့မိဘတွေလည်းကိုယ်တိုင်ချင့်ကြံပါကိုယ်တိုင်အာထုတ်ပါတကယ်အနှစ်သာရရှိတဲ့ဘာသာရေးတော့ဆရာတိုက်တော်နေတော့ဆရာပြောတယ်နော်တကယ်အနှစ်သာရရှိတဲ့ဘာသာရေးပါတကယ်ချင့်ကြံကြည့်ပါတကယ်အာထုတ်ကြည့်ပါတကယ်လေးလာကြည့်ပါလေးလာပြီးတော့မှကြင့်ကြံပြီးတော့မှအားထုတ်ပြီးတော့မှဆုံးဖြတ်ပါကိုကိုတိုင်းဆုံးဖြတ်ပါဒါဟာကောင်းလားဆရာဆိုင်ဝန်ပြောထားတာညီလာထတ်တူကြလားအဲ့တော့ဆရာရဲ့ like ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှဖျားတရားလုပ်ကြပါဖျားတရားစောင့်ဆိုင်ကြပါပြတ်ွားကြပါအားထုတ်ကြပါတိုက်တော့နေအလေးနဲ့တိုက်တော့နေပြင်းပြင်းထန်ထန်တိုက်တော့နေပြင်းပြင်းထန်ထန်နိုးစော်တယ်ဖျားတရားမမိကြပါနဲ့အခုခေတ်ကတ်ဆိုင်နေတာပိုဆိုးတယ်ဆရာတို့တွေကနော်အခုခေတ်ကတ်ဆိုင်နေတာပိုဆိုးတယ်ဆရာရဲ့အတွေ့အကြုံတွေနဲ့ဝေမျှပြီးတော့ပြောပြပေးသွားတာဓမ္မမိတ်ဆွေများနော်ဝေမျှပြီးတော့ပြောပြပေးသွားတာဆရာပေးပါလဲဆရာကိုလုံးကြံနေသူတွေအများကြီးပဲမိသားစုကိုပြောတာနော်မိသားစုတွေကဆရာကိုလှုပ်ကြံတဲ့သူတွေအများကြီးပဲဒါပေမဲ့ဆရာဒုက္ခမရောက်ဘူးကိုအရန်ချစ်ရပါတယ်သူဆိုတဲ့အတိုင်းဝိုင်းကိုအရန်ချစ်ရပါတယ်ဆိုတဲ့တငယ်ချင်းကိုအရန်ချစ်ရပါတယ်ဆိုတဲ့မိတ်ဆွေကိုအရန်ယုံကြည်ရပါတယ်အားကိုးရပါတယ်ဆိုတဲ့အပေါင်းအသင်းကိုနှစ်နဲ့ချီပြီးပေါင်းသိမ်းခဲ့တဲ့အပေါင်းအသင်းတွေကိုနှစ်နဲ့ချီပြီးယုံကြည်ခဲ့တဲ့တငယ်ချင်းတွေကိုနှစ်နဲ့ချီပြီးဆယ်စုတည်းတစုစာအားကိုးခဲ့တဲ့တငယ်ချင်းတွေမိတ်ဆွေတွေနောက်ကျောဒါနဲ့ပြန်ထိုးတာယုံမာတာဆရာပေါ်မှာယုံမာတာဆရာဘဝပြတ်သွားအောင်ကောက်ကျစ်တာလှုပ်ကြံတာဆရာကိုလှုပ်ကြံတာလုံးကြံတာဒါမဲ့ဆရာမထီသွားမထီဘူးဘာလို့လဲဖရာတရားရှိနေလို့ဘာသာရေးရှိနေလို့ဖရာတရားရှိနေလို့တုံ့ဝစီရောက်နေရွတ်ဖတ်နေတဲ့တရဏဂုံတွေပွားနေလို့တရဏဂုံတွေအမြဲတမ်းပွားနေလို့ဂုံတော်တွေအမြဲတမ်းပွားနေလို့မကောင်းကြံတာမကောင်းကြံလို့မရအောင်ချက်ချင်းအတိလာပေးတာကိုမကောင်းကြံနေတာကိုချက်ချင်းတတိလာပေးတာအရန်ထူဆန်းတာเนาะဒါဆရာရဲ့အတွေ့အကြုံဝေမျှပေးတာเนาะဓမ္မမိတ်ဆွေများဝေမျှပေးတာเนาะအရန်ထူဆန်းတာချက်ချင်းအတိလာပေးတာချက်ချင်းတတိလာပေးတာကိုသောနဲ့တည်းကချက်ချင်းတတိလာပေးတာချက်ချင်းနှိုးဆော်ပေးတာအဲ့လိုမျိုးဒါကြောင့်မလို့ဖျားတရားကိုဆရာတိုက်တော့ပါလေရုံရုံကြည်ကြည်နဲ့ကိုကိုွယ်ကြပါရုံရုံကြည်ကြည်နဲ့လုပ်ကြပါပြီးနောက်တစ်ခုဆရာဘုဟုတုတ္တထပ်ပြီးဝင်မြကျင်တာကဖျားဒေသနာတော်တွေကအယံများတယ်လူတက်တန်60တန်းနဲ့မလောက်ဘူးမြတ်စွာဘုရားဟောကြားခဲ့တဲ့ဒေသနာတော်တွေကအယံများတယ်တော်များတယ်အဲ့တော့ဆရာပြောကြားကျင်တာဆရာအကြံဉာဏ်လေးပေးကျင်တာကဓမ္မမိတ်ဆွေများကိုတကယ်ပါလုံးမှကြည့်ရှုနေတဲ့တို့များဓမ္မမိတ်ဆွေများတစ်ခုတည်းပဲထုံနေအောင်ရွတ်ပါ
အများကြီးဟိုဟာလဲရွတ်တယ်ဒါလဲရွတ်တယ်ဟိုဟာလဲဖတ်တယ်ဒါလဲဖတ်တယ်ဖရားဒေသနာတော်တွေကအများကြီးပဲလူသက်တမ်း60နဲ့မလောက်ဘူးနော်မလောက်ဘူးနော်အားလုံးသတိပေးတယ်နော်မကုန်နိုင်ဘူးအများကြီးပဲမကုန်ဆုံးနိုင်ဘူးအဲ့တော့ဘာလုပ်မလဲဆရာရဲ့ဒီ like ကလေးကိုကြည့်ရှုနေရတဲ့ဓမ္မမိတ်ဆွေများဆရာသတိလေးပြောပေးပြီးပြောကြားခြင်း ਨੇ တခုတည်းကိုပဲထုံပြီးတော့မှနှစ်ပေါင်းများစွာအကြာကြီးဆရာတို့ပွားပါပူဇော်ပါရုပ်ဖတ်ပါအဲ့လိုမျိုးနှစ်ပေါင်းများစွာဂုံတော်တွေပွားလာတဲ့အချိန်မှာနှစ်ပေါင်းများစွာဂုံတော်တွေပူဇော်လာတဲ့အချိန်မှာတခုတည်းပဲလို့ဥမာမဟာတန်မြတ်တုတ်တော်ပူဇော်မယ်ဆိုရင်လေမဟာတန်မြတ်တုတ်တော်နှစ်ပေါင်းများစွာပူဇော်လာလိုက်ကုန်းတော်သုံးပါးပဲပူဇော်မယ်ဆရာကြီးဗုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိတန်ခတရဏံကိစ္ဆာမိပဲပူဇော်မယ်ဆရာကြီးဆိုရင်ကုန်းတော်သုံးပါးပဲပူဇော်လိုက်တစ်မျိုးပဲတသက်လုံးပူဇော်လိုက်အဲ့ဆိုရင်လောကီလောကုတ္တရာနှစ်ဖြာအကျိုးပေးတာမြန်တယ်အယမ်းမြန်တယ်ကုသိုလ်ဖြစ်ဖို့လည်းအယမ်းမြန်တယ်နိဗ္ဗာန်ရောက်စေတဲ့အထောက်ပံ့ဖြစ်စေတာလည်းအယမ်းမြန်တယ်ဒါဆရာအကြံပေးတာနော်အကြံပေးတာအာဟိုကလည်းရွတ်တယ်ဒါလည်းရွတ်တယ်ပွားပလုံစီခန့်နေအောင်ရွတ်တယ်ဆိုရင်ဖျားဟောဒေသနာတွေကအများကြီးပဲအများကြီးပဲလူတက်တန်း60ပဲရှိတာတက်တန်းအရှိဆုံးနေနိုင်80ပေါ့100ပေါ့100မရှိတော့ပါဘူးခုခေတ်မှာ100မရှိတော့ပါဘူးဆရာတို့တွေနော်60ဆိုတော့အလွန်ဆုံးပဲ60ဆိုပေးပြီအဲ့ကြောင့်ဘုရားဒေသနာတော်တွေကအရန်များတယ်ဆရာတို့တွေအရန်များတယ်များတဲ့အတွက်ဓမ္မမိတ်ဆွေများကတစ်လိုင်းနဲ့ပဲတစ်ခုတည်းပဲဆရာတို့တွေပူဇော်ပါတစ်မျိုးဆိုတစ်မျိုးတည်းပဲပူဇော်ပါဂုံတော်ကိုပါပရိစိတ်မြေဆိုရင်ဂုံတော်ကိုပါတစ်မျိုးတည်းပဲပူဇော်ပါအဟွာလဲစိတ်တယ်ဒါလဲစိတ်တယ်ဟွာလဲရွတ်တယ်ဒါလဲရွတ်တယ်ပြီးတော့အများကြီးရွတ်တယ်မထီရောက်အများကြီးရွတ်တိုင်းဆရာတို့တွေထီရောက်တယ်မထင်နဲ့နော်အများကြီးရွတ်တိုင်းမထီရောက်ဘူးတခုတည်းကိုပဲနှလုံးသားထဲကနေစိုးနှက်ပြီးတော့မှကြည်ညိုပြီးတော့မှတရားပွားပြီးတော့မှရွတ်တယ်ဆိုရင်ဆရာတို့တွေအရင်ကုသိုလ်ရမယ်နိဗ္ဗာန်ကိုအထောက်ပံ့ဖြစ်စေမယ်လောကီလောကုတ္တရာတပြအကျိုးကိုရစေမယ်အဲကြောင့်မလို့အခုလိုမျိုးကတ်ဆိုင်နေတဲ့အချိန်မှာဒုက္ခတွေပင်လယ်ဝေပြီးတော့မှတတိုင်းတပြည်လုံးဒုက္ခရောက်နေတဲ့အချိန်မှာအစာအသောက်တွေကျက်တဲနေတဲ့အချိန်မှာငွေကြေးတွေကျက်တဲနေတဲ့အချိန်မှာတောကဘောင်းစုံမျက်ရည်ဘောင်းစုံဒုက္ခဘောင်းစုံတွေပင်လယ်ဝေနေတဲ့အချိန်မှာခဏလေးရက်လိုက်ပြီးတော့အဲ့တောကတွေကိုခဏလေးရက်လိုက်ပြီးတော့မှတရားဘက်ကိုလှည့်လိုက်ပါဖျားဘက်ကိုလှည့်လိုက်ပါခဏလေးရက်လိုက်ပါဆရာတက်တက်လုံးမရက်ခိုင်းဘူးเนาะခဏလေးရက်လိုက်ပါစိတ်ကိုအနာပေးခိုင်းတာဒါမှဆရာတို့တွေရှေ့ဆက်ခွန်အားနဲ့ဘဝတိုက်ပွဲတွေတိုက်နိုင်မယ်လीเนาะဒါမှဆရာတို့တွေဘဝတိုက်ပွဲခွန်အားတွေအပြည့်နဲ့ဘဝတိုက်ပွဲကိုပြန်တိုက်နိုင်မယ်ဝင်ရောက်ကြည့်ရှုပေးကြတဲ့တဏ္ဍာငံလုံးရောတက္ကပါလုံးရောဓမ္မမိတ်ဆွေများညီကောင်မောင်နှမများအားလုံးကျေးဇူးတင်ပါတယ်တိလို့ပဲဖြစ်စေမတိလို့ပဲဖြစ်စေကြိုက်လို့ပဲဖြစ်စေမကြိုက်လို့ပဲဖြစ်စေဝင်ရောက်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုလေးစားစွာနဲ့လူကြီးလူငယ်အားလုံးကျေးဇူးတင်တယ်အရန်ကျေးဇူးတင်တယ်ဒါကြောင့်မလို့ကိုဆရာပြောချင်တယ်တော်ဝစီရနေပြီးတော့မင်္ဂလာရှိအောင်နေကြမယ်ခန္ဓာကိုယ်မင်္ဂလာရှိအောင်နေမယ်နှုတ်ဝစီမင်္ဂလာရှိအောင်နေမယ်ဘာတရားတုတ်တော်ပူဇော်တဲ့အချိန်မှာအဖြူဝမ်းဆက်ဝတ်မယ်နော်အဖြူဝမ်းဆက်ဝတ်မယ်နော်အမွေးနဲ့သာဆရာအမြင်နဲ့ပြောတယ်နော်နော်အမွေးနှမ်းသာပတ်ဖြတ်မယ်မွေးနေအောင်နေမယ်လူချစ်နဲ့ချစ်အောင်နေမယ်ပုပ်ကိုချစ်အောင်နေမယ်လက်တီချစ်အောင်နေမယ်ဒီမဟာသမယတုတ်တော်သစ္စာရည်စင်ဒိဋ္ဌံကျင့်စဉ်ဟာစွမ်းအားကြီးတဲ့လက်တီဆောက်ရှောက်တာနော်
swa a ji de nat di sao shao de tissa yi sin dai chan chin sin win yauk do me so yin sia lo ri a phat di la me dukkha ri la me a phat di la me pyatana ri tat me pyatana ri la me ko ma a tai kan wo chwe ri pa la lo shi yin say ya me ai a tai kan wo chwe ri o say thau pi ya me lain yang khan ya me myet yi ri ja me mu wa me mu wa me dai kan chin sin o wen yauk de dama mai sui dai chong wa ma no ma lwe ma tui chong wa ma no လက်ရှိကြုံနေတဲ့သူတွေလည်းခု feedback တွေပြန်လာနေတယ်ဆရာစီကိုเนาะလာပြီးတရားနေစဝင်နေအဋ္ဌံစဝင်နေဓမ္မမိတ်ဆွေများအခုတကယ်ဒုက္ခတွေနဲ့တောကတွေနဲ့အဖြတ်တွေဆရာပြောတဲ့အတိုင်းအဖြတ်တွေကြုံနေရပါပြီဆိုတော့လာပြောတဲ့ဓမ္မမိတ်ဆွေတွေအများကြီးပဲเนาะတို့ကိုတရား guideline ပေးနေတယ်ဆရာအတရားလေးဘယ်လိုလုပ်ဘယ်လိုလုပ်ဘယ်လိုကြော်ဘယ်လိုကြော်ဆောင်ဆရာပြောပေးနေတယ်เนาะလက်တွေ့ကျင့်ကြံနေဓမ္မမိတ်ဆွေတွေအခုကြုံနေရပြီအဖြတ်တွေကြုံနေရပြီအဲ့လိုပဲเสียหลွန်ခဲ့တဲ့တလားလောက်ကเสียစီကိုဒုက္ခတွေပင်လယ်ဝေပြီးတော့มาရောက်လာတဲ့ဓမ္မမိတ်ဆွေထိုင်းရဓမ္မမိတ်ဆွေကိုစိတ်လျှော့ထားပါဖရာတရားကိုအာယုံပြုပါဘာသာရေးကိုလုပ်ပါဆိုပြီးတော့ဆရာအကြံဉာဏ်တွေပေးခဲ့တယ်ခွန်အားတွေပေးခဲ့တယ်အခုအဲ့ဒီဓမ္မမိတ်ဆွေပြည်လည်လာတယ်အဲ့ဒီဓမ္မမိတ်ဆွေယုံကြည်လာတယ်အဲ့ဒီဓမ္မမိတ်ဆွေဝမ်ပန်းတရာနဲ့ဆရာကိုပြန်ဆက်သွယ်လာတယ်ထိုင်းနိုင်ငံကအဲ့လိုလက်တွေ့နေတယ်ဆရာသွားတာเนาะဒါကြောင့်မလို့ဒီမဟာသမယတုတ်တော်တစ္ဆာရေးစဉ်ဒိဋ္ဌံကျင့်စဉ်ကိုဆရာတို့တွေပူဇော်တော့မယ်ဆိုရင်နံပါတ်1ချက်အထူးသတိထားပါမှားပါတယ်အဖြတ်ဒီလာမယ်ကြီးတယ်เนาะတယောက်နဲ့တယောက်ကြုံတွေ့ရမှာမတူဘူးเนาะဆရာတို့တွေမတူဘူးเนาะဘာလို့ဆိုတော့တယောက်နဲ့တယောက်ကအတိတ်ကံအကျိုးပေးခြင်းဆရာတို့တွေမတူကြဘူးခံရတာလည်းမတူဘူးစံစားရတာလည်းမတူဘူးအကျိုးပေးမြန်တဲ့လူကမြန်နေအကျိုးပေးကြတဲ့လူကကြတယ်ဘာလို့လဲအတိတ်ကံအတိတ်ကံဆိုတာဆရာတို့မှာရှိတယ်အတိတ်ကုသိုလ်ကံအားကောင်းနေတယ်ဆိုရင်အကုသိုလ်ခံရတာနည်းနည်းလေးပဲခံရတာအတိတ်ကုသိုလ်ကံကအားနည်းနေတယ်ဆိုရင်လက်ရှိပြစ္ဆုတ်ပတ်မှာလှိမ့်နေအောင်ပေလောက်အောင်ခံရတာအဲ့တော့ဆရာပြောချင်တာကအတိတ်ထံကျင့်စဉ်ကိုဝင်ရောက်တော့မယ်ဆိုရင်အယံတတိထားပါတတိကတ်ထားပါဒါဟာအဖြတ်ဒါဟာငါ့ကိုဖြတ်နေတာဒါဟာအဖြတ်တတိထားပါကြော်ပါတတိကပ်ပြီးကြော်ပါဥပိ္ပခာပြုပါဆရာမြဲပါတယ်နော်အာကုတူရှိတဲ့လူတွေနဲ့သွားပြီးထိတ်တိုက်မတွေ့နဲ့နော်အာကုတူဖြစ်စေတဲ့အရာတွေမှန်တယ်မြခဝါချပါဥပိ္ပခာချပါကိုယ့်ရဲ့စိတ်ကိုယ့်ရဲ့နှလုံးသားကိုစိတ်ထက်ကြဆင်းစေတဲ့အရာမှန်တယ်မြပေးထုတ်ပါဆရာအမြဲတမ်းပြောနေเนาะမကောင်းတဲ့အရာတွေကိုဓမ္မမိတ်ဆွေများကဖယ်ထုတ်ပါဘာတွေးမလဲဆရာအမြဲတမ်းပြောတယ်ဆရာလိုက်တွေမှာအမြဲတမ်းပြောတယ်ကောင်းတာတွေတွေးမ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 ယ်ကောင်းတာတွေခံစားမယ်ကောင်းတာတွေခံစားမယ်ကောင်းတာတွေခံစားမယ်အခုအရာအားလုံးလွတ်မြောက်ချင်တယ်အရာအားလုံးလွတ်မြောက်ချင်တယ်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 ခံစားမယ်ကဘာကြီးရဲ့စွမ်းအားကိုဆရာတို့တွေယူမယ်ကဘာကြီးရဲ့မေတ္တာတရားကိုဆရာတို့တွေယူမယ်ကဘာကြီးရဲ့မေတ္တာတရားနဲ့ဆရာတို့တွေလွှမ်းခြုံမယ်ဆရာရဲ့ light ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှအင်းချောင်းအရင်နေပါစိတ်ကိုရှင်းထုတ်ပြစ်ပါမကောင်းတဲ့အရာတွေလွှမ်းမိုးမခံနဲ့အာကုတူဖြစ်စေတဲ့အရာတွေနဲ့ထိတ်တိုက်သွားမတွေ့နဲ့ရှောင်ရအောင်ပြီးလိုက်ရင်ပြီးတရားတွေနာမယ်မဟာသမယတုတ်တော်တွေဖွင့်ပြီးတော့နာမယ်နားထောင်မယ်ဘာမှလှုပ်ရှားမရှိရင်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ကံတရဏံကိစ္ဆာမိဂုံတော်ပွားနေမယ်တောက်လျှောက်ဂုံတော်ပွားနေမယ်ဘုရားကိုအာယုံပြုပြီးဂုံတော်ပွားနေမယ်ကိုယ့်ရဲ့အုံနောက်ကိုယ့်ရဲ့စိတ်နှလုံးသားမှာမကောင်းတဲ့အရာတွေအကုန်ဖယ်ထုတ်မယ်မနာလိုတဲ့စိတ်တွေ jealousy ဝင်တဲ့စိတ်တွေအောက်တန်းကြတဲ့စိတ်တွေဖယ်ထုတ်ပြမယ်လူပိတရင်ဝင်ပါလေလူပိတတယ်လေဆရာတို့ကဟုတ်လားလူပိတရင်ဝင်မှာဖြစ်တဲ့အတွက်အရင်ဆုံးဖယ်ထုတ်ပြမယ်
မကောင်းတဲ့အရာတွေကိုဆရာတို့တွေအရင်ဖယ်ထုတ်ပြမယ်နော်ကျွန်တော်တို့တွေဖယ်ထုတ်ပြမယ်ကောင်းတာတွေတွေးမယ်ကောင်းတာတွေခံစားမယ်ကိုယ့်ကိုယ်ကို active ဖြစ်အောင်နေမယ်ကိုယ့်ကိုယ်ကိုကြည်လင်လန်းဆန်းနေအောင်နေမယ်ကိုယ့်အခုဒုက္ခတွေရောက်နေတယ်ကိုယ့်အခုအကျွေးတွေတင်နေတယ်ကိုယ့်အခုအကျွေးရစရာရှိတာတွေလက်လွန်ထားတယ်ပြန်မရဘူးကိုယ့်အခုသမီးမစားနိုင်ဘူးကိုအခုကျမ်းမာရင်မကောင်းဘူးကိုအခုစီးချိုဖြစ်နေတယ်ကိုအခုဒုက္ခရောက်နေတယ်ပြဿနာတွေတက်နေတယ်ရင်ဆိုင်နေရတယ်အလုံးမရှိဘူးအလုံးရှာနေရတယ်ဒါတွေအားလုံးဒီခဏလေးပဲအချိန်တစ်ခုတောင့်ခံပြီးရအောင်ကြော်ဖြတ်ခဏလေးပဲခဏလေးပဲအမြဲဘူးအစင်ပြည်နေတဲ့သူတွေကလည်းအမြဲတမ်းပြည်နေမှာမဟုတ်ဘူးအစင်မပြေနေတဲ့သူတွေကလည်းငတ်ပြတ်နေတဲ့သူတွေကလည်းအများနဲ့ငတ်ပြတ်နေမှာမဟုတ်တချိန်ချိန်မှာအကောင်းစားတွေပြန်စားနိုင်လာမှာတချိန်ချိန်မှာအကောင်းစားတွေပြန်ဝင့်တိုင်လာမှာမမြဲခြင်းတရားကိုဆရာတို့ညီနှလုံးသားထဲမှာမှတ်ထားလိုက်လို့ရှိရင်လောကရန်၈ပါးကိုအေးအေးဆေးဆေးကြော်ဖြတ်နိုင်သွားပြီအပြောလွယ်တယ်နော်ဆရာတို့ညီအပြောလွယ်တယ်နော်လက်တွေ့ခတ်ပါတယ်လက်တွေ့ခတ်ပါတယ်လက်တွေ့ကြင်ကြံမှုဆရာပြောနေတာပါအပြောလွယ်နေတော့လက်တွေ့လောက်ပါလောကရံအဲ့လိုမျိုးစိတ်ပိုင်းဆိုင်ရာကြင်ကြံပြီးသွားလို့ရှိရင်လောကရံ၈ပါးကိုကြုံတွေ့လာရမယ်လောကရံ၈ပါးကိုဆရာတို့တွေအေးအေးဆေးဆေးလေးနဲ့ကြော်ဖြတ်နိုင်တယ်ခေါင်းအေးအေးလေးနဲ့ကြော်ဖြတ်နိုင်တယ်တမာတိဆိုတာအဲ့ဒါတမာတိအားကောင်းတယ်တမာတိတည်ကြည်တယ်ဆိုတာအဲ့ဒါကိုပြောတာမတုံ့လောက်ဘူးလောကရန်၈ပါးလာတဲ့အချိန်မှာမတုံ့လောက်ဘူးစင်ရဲသွားမှာတွားတဲ့အချိန်မှာလည်းမတုံ့လောက်ဘူးအရင်ကြီးချမ်းသာသွားတဲ့အချိန်မှာလည်းမတုံ့လောက်ဘူးမမြဲဘူးဒါဟာမမြဲဘူးကျမ်းမာရေးကောင်းနေတော့ခဏပဲကျမ်းမာရေးမကောင်းလို့အိပ်ရတဲ့လဲသွားတဲ့အချိန်မှာအကုန်ထိုင်းရမှာကျမ်းမာရေးမကောင်းတော့တဲ့အချိန်အိပ်ရတဲ့လဲသွားတဲ့အချိန်အကုန်လုံးထားခဲ့ရမှာကျားတို့တွေအားလုံးကကျမ်းမာရေးနဲ့အသက်ဆက်နေကြတာကျမ်းမာရေးနဲ့အသက်ဆက်နေကြတာကျမ်းမာရေးလဲသွားတဲ့အချိန်ကျမ်းမာရေးခြူကြသွားတဲ့အချိန်ကျမ်းမာရေးဆိုတာလူကြီးလူငယ်အားလုံးဖြစ်နိုင်တယ်နော်ဆရာတို့တွေကကျမ်းမာရေးဒီလူကြီးလူငယ်အားလုံးဖြစ်နိုင်တယ်ခေါင်းမိုးလာရှိတယ်ခေါင်းကြိုက်တာရှိတယ်သွေးတိုးတာရှိတယ်စီးကျိုရှိတယ်နှလုံးရှိတယ်ကြောက်ကက်ရှိတယ်အစာအိမ်ရှိတယ်ခေါင်းကြိုက်တယ်ဖိနာတယ်ဒုနာတယ်အယိုးကြီးပေါင်းနေရှိတယ်ဘယ်ဘာကောင်းလဲဘာတစ်ခုမှမကောင်းအရန်ကျမ်းမာနေတဲ့သူတွေကလည်းတစ်ချိန်ချိန်မှာဖောက်ပြန်လာမှာနော်တစ်ချိန်ချိန်မှာဖောက်ပြန်လာမှာအားကြောင့်မလို့အားရှိတဲ့အချိန်ခွန်အားရှိတဲ့အချိန်ဗလရှိတဲ့အချိန်မှာမလုပ်မလဲဆိုတော့တရားလုပ်ပါတရားရှာပါမမြဲခြင်းသဘောတရားတွေကိုနှလုံးသွင်းပါတရားရှာပါနော်အဲ့တော့ဆရာရဲ့အလုပ်ဒီနိဗ္ဗာန်ဆိုအလုပ်ဖြစ်တယ်တကဘာလုံးကိုဘာသာသာသနာပြန့်ပွားလာအောင်စီပင်လာအောင်ဘာသာရေးကိုအနှစ်သာရကိုသိလာအောင်တိုက်တွန်းနှိုးဆော်ပေးတဲ့နိဗ္ဗာန်ဆိုအလုပ်ကိုစိတ်ကောလူရောနှစ်ပြီးတော့မှတင့်ကြံအားထုတ်တိုက်တွန်းနှိုးဆော်ပေးနေတဲ့နိဗ္ဗာန်ဆိုအလုပ်ကိုလုပ်နေတာပါအားလုံးကိုပျော်ရွှင်စေခြင်းနဲ့အားလုံးကိုကျမ်းမာစေခြင်းနဲ့အားလုံးကိုချမ်းသာစေခြင်းနဲ့ဒါဆရာရဲ့စေတနာအမှန်ပဲစေတနာမှန်ရင်အကျိုးပေးမှာပါစေတနာမှန်ရင်ခொနည်းသာသမီးတွေကိုဥဆောင်လမ်းပြပေးတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များအဖြစ်ရည်တည်ခွင့်ရမှာပါတကဘာလုံးပေါ်မှာထားတဲ့ဆရာရဲ့အတိတ်ကံပါရမီအကျိုးပေးလေးနဲ့ခொနည်းသာသမီအပေါ်မှာအခုလိုမျိုးလမ်းပြခွင့်ရတယ်အခုလိုမျိုးညွန်ကြားပြသခွင့်ရတယ်ဆရာရန်ခုံယူတယ်မြန်မာနိုင်ငံသားတယောက်အနေနဲ့လည်းအရန်ကုန်ယူတယ်။နိဗ္ဗာန်စောတယောက်အနေနဲ့လည်းဆရာအရန်ကုန်ယူတယ်။ဆ
ဆရာတိုက်တွန်းလိုက်လို့တယောက်ဖျားတရားလှုပ်လာတယ်တယောက်ဆရာအတွက်ခွန်အားရမယ်အကျိုးရှိတယ်နှစ်ယောက်ဖျားတရားလှုပ်လာဆိုရင်နှစ်ယောက်ကုသိုလ်ရတယ်အဲ့ဒီနှစ်ယောက်ကနေဆက်သွားမယ်အဲ့ဒီနှစ်ယောက်ကနေဆက်သွားမယ်အရန်ကုသိုလ်ရတယ်အရန်ကုသိုလ်ရတယ်ဆရာနေပြီးတော့မှဆရာရဲ့ဓမ္မမိတ်ဆွေတွေကိုဆရာပြန်ပွားပေးတယ်တရားတွေပြန်ပွားပေးတယ်တမထတွေပြန်ပွားပေးတယ်ဝိပဿနာတွေပြန်ပွားပေးတယ်အဲ့လိုပဲဒုံများဓမ္မမိတ်ဆွေများကလည်းတစင်နဲ့မိတ်ဆွေတွေကိုပြန်ဆွဲခေါ်တယ်အများကြီးကုသိုလ်ရတယ်ဆရာတို့တွေအများကြီးကုသိုလ်ရတယ်နိဗ္ဗာန်ဟူတော့အထောက်ပံ့ဖြစ်စေတယ်ဆရာတို့တွေကဘယ်ကိုသွားနေကြတာလဲနိဗ္ဗာန်ကိုသွားနေတာနိဗ္ဗာန်ဟူတော့အထောက်ကူဖြစ်စေတယ်အဲ့တော့ဓမ္မမိတ်ဆွေများကနှလုံးသားထဲမှာထည့်ထားပါငါဆိုတာမရှိဘူးငါဟာငါပစ္စည်းငါယောက်ျားငါမယားငါအိမ်ငါကားငါရွှေငါသားငါသားသမီးငါဆိုတာမရှိဘူးဒိဋ္ဌိပြောင်းအောင်လုပ်ပါဆရာတရားဟောနေတာမဟုတ်ဘူးเนาะတကယ်ကြင့်ရင်တကယ်ရမယ်အနှစ်တည်းကိုဆရာပြောပြပေးနေတာเนาะခတ်တယ်เนาะဘယ်အရာမှလွယ်လွယ်နေမရဘူးလောကကြီးမှာတန်ဖိုးရှိတဲ့အရာတွေကဘယ်အရာမှလွယ်လွယ်နေမရဘူးဆရာတို့တွေကနော်တန်ဖိုးရှိတဲ့အရာတွေကဘယ်အရာမှလောကကြီးမှာလွယ်လွယ်လေးနေမရဘူးပိတ်ဆက်ရတာကြည်ကြံရတာအားထုတ်ရတာကြော်ဖြတ်ရတာဆရာဒီနေ့ဒီချိန်ဒီနေရာမှာရက်တည်နေတာနှစ်နှစ်ကျော်သွားပြီနိဗ္ဗာန်ဆိုအလုပ်ကိုလုပ်နေတာဆရာနှစ်နှစ်ကျော်သွားပြီအများကြီးကြော်ဖြတ်ခဲ့ရတယ်ပြဿနာတွေအများကြီးကြုံတွေ့ခဲ့ရတယ်အခက်အခဲတွေအများကြီးကြော်ဖြတ်ခဲ့ရတယ်မလွယ်ဘူးနော်ဆရာပြောတယ်နော်တန်ဖိုးရှိတဲ့အရာမှန်သမျှကလွယ်လွယ်နဲ့မရဘူးပိစက်ရတယ်ဉာဏ်တွေပိစက်ရတယ်ငွေတွေပိစက်ရတယ်အချိန်တွေပိစက်ရတယ်ခွန်အားတွေပိစက်ရတယ်အများကြီးပိစက်ပြီးတော့မှဒီနေရာကိုရောက်လာတာမလွယ်ဘူးဝုံတိုင်းဆိုပြီးတော့အပေါ်ရောက်သွားတာမဟုတ်ဘူးပြီးတော့ပဋ္ဌာန်းဆက်ကုသိုလ်အတိတ်ကံကုသိုလ်ပဋ္ဌာန်းဆက်မပပဲနဲ့လုပ်လို့မရအောင်ဖြစ်ချိန်မတန်သေးရင်ဘာမှလုပ်လို့မရအောင်ဒါအားလုံးသိတာပဲလေတချို့တော်တော်များများသိတဲ့လူတွေသိတယ်လူငယ်တွေဆိုတော်တော်များများသိတယ်ဆရာကိုတယ်လီနောကိုကိုတယ်လီနောကိုကက်ကက်လက်အောင်ရိုင်းဆိုင်စွာနဲ့ဆဲတဲ့ကာရိုက်တာနဲ့ဆရာပေါက်ခဲ့တာလေအဲ့တော့တနိုင်ငံလုံးဆက်တရွေးခွက်ထဲမှာဆဲခံရတဲ့စိုင်းဝမ်းဖြစ်ခဲ့တာလीလွန်ခဲ့တဲ့2019တုန်းကလွန်ခဲ့တဲ့2019တုန်းကတယ်လီနောကိုဆဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာနိုင်ငံကြော်ခဲ့တာလीကြာနိုင်ငံကြော်ခဲ့တာအခုတူသေးလား19 18 19 20 21 5နှစ်ကြာသွားတဲ့ချိန်မှာဆရာတူသေးလားချိန်သွားပြီမတူတော့လူလည်းအသက်လည်းကြီးလာတယ်စိတ်လည်းရင့်ကျက်လာတယ်အုံနောက်လည်းရင့်ကျက်လာတယ်စိတ်လည်းရင့်ကျက်လာတယ်2019တယ်လီနောကိုကက်ကက်လန်အောင်ရန်တွေးခဲ့တဲ့ဇယိုက်နဲ့ပြောရမယ်ဆိုဇယိုက်ကွာရိုင်းဆိုင်နေအဲ့တုန်းကလူငယ်လည်းလူငယ်ဆိုတော့ရိုင်းဆိုင်နေလွန်ခဲ့တဲ့9နှစ်က2019ခုနှစ်ကတယ်လီနောအော်ပရေတာကိုကက်ကက်လန်အောင်ဆဲခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှနာမည်ကြီးခဲ့မှုတယ်နိုင်ငံကြော်သွားမှုတယ်နာမည်ကြီးခဲ့မှုတယ်အဲ့တော့ဆရာအရန်ရိုင်းတယ်ကိုကိုကိုဝန်ခံတာနော်ကို့အမောင်ကိုတတ်တိရှိရှိဝန်ခံတာအဲ့တော့အရန်ရိုင်းတယ်နာမည်အခုတူသေးလား9နှစ်ကြာသွားတဲ့အချိန်မှာဆရာတူသေးလားအဲ့တော့ကာရိုက်တာနဲ့အခုကာရိုက်တာနဲ့တူသေးလားကိုကိုကိုတန်မိုးရှိတဲ့လူတယောက်ဖြစ်နေဆရာပြောင်းလဲပလိုက်တယ်ကိုကိုကိုတန်မိုးရှိတဲ့လူတယောက်ဖြစ်နေဆရာရက်တီပလိုက်တယ်အဲ့ဒီအပြင်ဟိုကိုကိုကိုလည်းတန်မိုးရှိအောင်နေလိုက်တယ်လို့ကိုရဲ့မိသားစုကိုရဲ့ရက်ကွက်ကိုရဲ့ပတ်ဝန်းကျင်ကိုရဲ့တိုင်းပြည်အတွက်ကိုတထောင်တနေရာကနေပြီးတော့မှပါရမီပါလာတဲ့အပေါ်မှာအကျိုးပေးလာတဲ့အပေါ်မှာပါရမီပါလာတဲ့အပေါ်မှာဆရာလူတွေအတွက်မဟာသမယတုတ်တော်တစ္ဆာရေးစဉ်ဒိဋ္ဌံကျင့်စဉ်ကိုဆရာပြန့်ပွားခဲ့တယ်။သိုးပြတ်ချက်ချခဲ့တယ်။ဒ
ဖြစ်ချင်းတက်လာတာဖြစ်ချင်းတက်လာတာဆရာဆုံးဖြတ်ချက်ချခဲ့တယ်ဒီအလုပ်ကိုသိတဲ့အထိလုပ်မယ်ဆိုပြီးဆုံးဖြတ်ချက်ချခဲ့တာလုံးဝစိတ်ကောဘဝရောနှစ်ခဲ့တာဒီအလုပ်ထဲမှာပေါ်ပင်လောက်တာမဟုတ်ဘူးနာမည်ကြီးအောင်ပေါ်ပင်လောက်တာမဟုတ်ဒီတရားသမားကပေါ်ပင်လောက်လို့မရဘူးအဲ့လိုမျိုးပေါ့ရန်ကိုဂုံယူတယ်အခုလိုမျိုးဒါဆရာကိုအတူယူစေချင်တယ်ဆရာဒီလို9နှစ်တာမှာပြောင်းလဲသွားတဲ့အပေါ်မှာအတူယူစေချင်တယ်လူတွေကိုကူညီနေတယ်ဘာသာသာသနာပြန့်ပွားလာအောင်ကူညီပေးနေတယ်လမ်းပြပေးနေတယ်ကိုကိုတိုင်းနဲ့တန်ဖိုးရှိတဲ့လူတယောက်အဖြစ်နဲ့နေတယ်တန်ဖိုးရှိတဲ့စကားတွေကိုပြောတယ်မလိုအပ်တာတွေမပြောဘူးမလိုအပ်တာတွေမလုပ်ဘူးလိုအပ်မှပြောတယ်မြတ်စွာဘုရားဆုံးမခဲ့တဲ့လမ်းစဉ်အတိုင်းကြင့်ကြံနေထိုင်နေလက်လမ်းမီတလောက်ပေါ့တိတလောက်တက်တလောက်ပေါ့မြတ်စွာဘုရားဆုံးမတဲ့လမ်းစဉ်အတိုင်းတိတလောက်တက်တလောက်ဘုရားရဲ့အဆုံးမအောက်မှာနေတယ်ဘုရားမကြိုက်တာမလုပ်ဘူးဘုရားရဲ့သားတော်လေနိဗ္ဗာန်သောဆိုင်ဝံဖရာရဲ့သားတော်ဖြစ်တဲ့အတွက်ဖရာမကြိုက်တာမလုပ်ဘူးထားခဲ့ရမှာခန္ဓာကိုယ်ကထားခဲ့ရမှာတေဝိုင်းကြံခဲ့မှာအကုန်ကြံခဲ့မှာအဲကြောင့်တန်မိုးရှိတဲ့အရာတိုင်းဒီလောကမှာဘယ်အရာမှလွယ်လွယ်နဲ့မရအောင်အချိန်ပေးရတယ်တင်ယူရတယ်စူးစားရတယ်တိဆောက်ပါလေအခက်ခဲတွေအများကြီးကြော်ဖြတ်ရတယ်တိုက်ခိုက်မှုတွေအများကြီးကြော်ဖြတ်ရတယ်ကဲ့ရဲ့မှုတွေအများကြီးကြုံရတယ်လောင်ပြောင်မှုတွေတယောမှုတွေအများကြီးကြုံရတယ်အကြောင်းမလို့ကျွန်တော်အဖြစ်ပြက်ကနေပြီးတော့မှတန်ဝေကယူပြီးတော့ကိုကိုကိုတန်မိုးရှိတဲ့ဘဝတွေဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးတယ်ဆရာဆုတောင်းပေးတယ်တန်ဖိုးရှိတဲ့လူတယောက်ဖြစ်နေကိုကိုကိုပြောင်းလဲပါချက်ချင်းပြောင်းလဲပလိုက်ပါမိသူမပြုတ်မိမိမို့တော့ကိုနဲ့ပဲဆိုင်တာနော်ကျွန်တော်တယ်လီနောနဲ့မထော်မနန်းတွေလုပ်ခဲ့တော့တိုင်းပြည်စပင်မွေးစူးအောင်ဟမ်စပင်ဒူးကြီးတွေစွတ်နှခန်းကြီးပန်းကြီးတွေစိုးပြီးတော့လုံးဝအာလုံးဝငါဘယင်မဆိုပြီးတော့အဲ့ဒီကာရိုက်တာနဲ့အခုကာရိုက်တာနဲ့လုံးဝချိန်သွားတာလုံးဝချိန်သွားတာအခုဆိုရင်အေးအေးဆေးဆေးတီတီငိမ့်ငိမ့်တီတီတန့်တန့်နဲ့ဂုံတိတ်ခါရှိတော့လူတယောက်အဖြစ်ရက်တည်နေတယ်ဂုံတိတ်ခါရှိတော့တန်ဖိုးရှိတော့လူတယောက်အဖြစ်ကျွန်တော်ရက်တည်နေတယ်ဆရာရက်တည်နေတယ်လွန်ခဲ့တဲ့9နှစ်ကနေဘာမှမဆိုင်တော့ဘူးအဲ့ဒါဘာကွာသွားတာလဲအတိတ်တရားကိုကိုကိုဆုံးမတဲ့အတိတ်တရားကြွားွားတာလွန်ခဲ့တဲ့9နှစ်ကကိုကိုကိုမဆုံးမခဲ့ဘူးလွန်ခဲ့တဲ့9နှစ်ကကိုကိုကိုမဆုံးမခဲ့တဲ့အတွက်ရိုင်းဆိုင်ခဲ့တယ်မရိုင်းခဲ့တယ်ပြည်သူချင်ပတ်ဖြစ်ခဲ့တယ်လူချင်ပတ်ဖြစ်ခဲ့တယ်လွန်ခဲ့တဲ့9နှစ်က2019လွန်ခဲ့တဲ့9နှစ်ကပြည်သူချင်ပတ်ဖြစ်ခဲ့တာတရွေးကွက်ထဲမှာမျောခဲ့တာဒါပေမဲ့အခု18 18 19 20 21 9နှစ်ကြာသွားပြီတဲ့အချိန်မှာအားလုံးကချစ်ခင်လေးစားလာကြတယ်တရားမှာ80ကကြည်ညိုလေးစားလာကြတယ်ခင်မင်လာကြတယ်ချစ်ခင်လာကြတယ်ကြွားွားတယ်အရန်ကြွားွားတယ်လူတန်းစားမရွေးအရန်ထောက်ခံကြတယ်အယုတ်လက်အမျက်မရွေးအရန်ချက်ကြတယ်နိုင်ငံခြားရောက်နေတဲ့မြန်မာတွေအရန်ချက်ကြတယ်ဆရာ ਉਹ နိုင်ငံခြားရောက်နေတဲ့မြန်မာတွေအရန်ကြည်ညိုကြတယ်ဆရာ ਉਹ ပြောင်းွားတယ်ဘာကွာွားတာလဲဆရာကိုကိုကိုဆုံးမတဲ့အတိတ်တရားကွာွားတာလူကသူများဆုံးမတာထက်ကိုကိုကိုဆုံးမတဲ့အတိတ်တရားပို့ပြီးထိရောက်တယ်ဆရာတို့တွေက
ကိုကိုကိုဆုံးမနိုင်အောင်ကြိုးစားပါဆရာဆရာရဲ့ဘဝမှာကိုကိုကိုဆုံးမတာဆရာဘာမှားသွားလဲမှားသွားရင်ကိုကိုကိုဆုံးမတာသူများဆုံးမလို့တည်တဲ့အတိတ်တရားထက်မိဘကဆုံးမလို့ဆုံးမတဲ့အတိတ်တရားထက်ကိုအတိတ်တရားနဲ့ကိုဆုံးမတဲ့အတိတ်တရားပေါ်ပြီးထိရောက်တယ်အဲ့ဒီလူကဘဝကိုချက်ချင်းပြောင်းလဲသွားတာကိုအတိတ်တရားနဲ့ကိုကိုကိုဆုံးမပြီးတော့မှကိုကိုကိုအတိတ်တရားဝင်သွားတဲ့လူကချက်ချင်းတိုးတက်သွားတာချက်ချင်းအောင်မြင်သွားတာချက်ချင်းပြောင်းလဲသွားတာရုပ်ကြည့်ကြည့်စမ်းကြည့်ကြည့်တကယ်အောင်မြင်သွားတာအဲ့လိုမျိုးအဲ့တော့ဘာပဲပြောပောက်သွားတဲ့ light အတွက်ကျေးဇူးတင်ပါတယ်ပောက်သွားတဲ့ light အတွက်ကျေးဇူးတင်ပါတယ် share ပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းဆရာရန်ကျေးဇူးတင်ပါတယ်နော်အဲ့တော့ဒီစာအုပ်ကလေးနဲ့ဝင်ဝင်ပတိလေးနဲ့မာယူခြင်းနဲ့ဆိုရင် messenger မှာကြွပေးပါအတိတ်ခြံဘလို့ဝင်ရောက်ရတယ်ဆိုတာကိုဆရာမေတ္တာစေတနာထားပြီးတော့မှခொနည်းအသားသမီးတွေကိုညွန်ပေးနေတယ်တင်ပေးနေတယ်ဆရာပြောပြပေးနေတယ်တကယ်ကြင့်ကြံရင်တကယ်ခံစားရမယ်တကယ်ကြင့်ကြံရင်တကယ်စံစားရမယ်နော်ဒီတိတ်ချခြင်းငွေဝင်ပတိလေးရဆိုလို့ရှိရင်လေငွေဝင်စီတဲ့ပတိစိတ်လေးကိုဆရာဝေမျှပေးမယ်နော်ဝင်ဝင်စီတဲ့ပတိစိတ်ကြီးလေးကိုဆရာဝင်ရပေးမယ်။ပြီးရင်9ရက်နေ့ထိဆရာတို့တွေเนาะ9ရက်နေ့ထိသတင်းကောင်းလေးပါမယ်เนาะ။လာမယ့်9ရက်နေ့ထိဝင်ဝင်ပတိတကုံးဝယ်ယူသူတိုင်းဓမ္မမိတ်ဆွေတိုင်းကို2000ကျပ်တန်အန်ဒီရဲ့ကင်းလက်ကောက်ကလေးဆရာလက်ဆောင်ပေးနေပြီ။နော်။ဆရာရဲ့မေတ္တာစေတနာပါ။ခொနည်းရဲ့သာသမီတွေပေါ်မှာထားတဲ့ဆရာရဲ့မေတ္တာစေတနာပါ။နော်။ငွေဝင်ပတိတကုံပူဇော်သူတိုင်းအတွက်2000ကျပ်တန်အန်ဒီရဲ့ကင်းလက်ကောက်လေးလက်ဆောင်ပေးနေပြီ။ခொနည်းရဲ့နေ့ထီเสียไปနေတယ်ငွေဝင်ပတိပါယူတဲ့ဓမ္မမိတ်ဆွေတိုင်းအတွက်တကုံးပါလိုက်တိုင်းမှာ2000ကျပ်တန်အန်ဒီရဲ့ကင်းလက်ကောက်လေးဆရာလက်ဆောင်ထည့်ပေးနေတယ်မေတ္တာလက်ဆောင်ထည့်ပေးနေတယ်เนาะ9ရက်နေ့ချီเนาะအစီအစဉ်ကပြီးတော့ဆက်ထားလိုက်ဖောက်ပါယူခြင်းနဲ့ဓမ္မမိတ်ဆွေများကလည်းမှာယူနိုင်ပါပြီတကဘာလုံးကိုပို့ဆောင်ပေးနေပါပြီမဟာတမယတုတ်တော်ကြီးသည်အင်မတန်မှအစွမ်းထက်တဲ့အင်မတန်မှကြီးညိုစရာကောင်းတဲ့လက်တွေ့အကျိုးခံစားရမယ်မာတမယတုတ်တော်ပူဇော်ခြင်းနဲ့စာအုပ်ပူဇော်ခြင်းနဲ့ဓမ္မမိတ်ဆွေများကလည်းဆရာတကဘာလုံးကိုပို့ဆောင်ပေးနေတယ်နော်အဲ့တော့ဒီရေစင်ရွှေခွက်ကတော့ပစ္စည်းလောလောဆယ်ပစ္စည်းပြတ်နေတယ်လမ်းကြောင်းပိတ်ထားတဲ့လမ်းကြောင်းကြောင့်မို့လို့ရေစင်ရွှေခွက်ကလေးကတော့ပစ္စည်းပြတ်နေတယ်အော်ဒါတင်ထားကြတဲ့ဓမ္မမိတ်ဆွေများကိုလည်းပစ္စည်းရောက်လာတာနဲ့ဆရာကြေညာပေးမယ်အခုလိုမျိုးလိုက်လွင့်ပြီးတော့ဆရာကြေညာပေးမယ်ရည်ရင်ရွှေခွက်ကလေးကပစ္စည်းပြတ်နေတယ်เนาะအဲ့လောလောဆယ်မှာရှိတဲ့ခွက်ကလေးနဲ့ဖန်ခွက်တော်၎င်းကို့မှာရှိတဲ့တန့်စင်မွန်မြတ်တဲ့ခွက်တော်၎င်းအဋ္ဌံလောလောဆယ်ဝင်ရောက်ထားလို့ရတယ်เนาะတစ္ဆာရည်စင်အဋ္ဌံကျင့်စင်ဝင်ရောက်ထားလို့ရတယ်လောလောဆယ်ဒီခွက်ကလေးပစ္စည်းပြတ်နေတယ်เนาะပစ္စည်းရောက်လာတာ ਨੇ ဆရာအခုလိုမျိုးလိုက်လွင့်ပြီးကြေညာပေးမယ်เนาะဆရာရဲ့ page လေးကိုလည်း cfast လေးလောက်ထားပေးပါနော်ဆရာရဲ့ light လေးကိုလည်း cfast လေးလောက်ထားပေးပါအဲ့တော့ဒီရေစင်ရွှေခွက်ကလေးရောက်လာလို့ရှိရင်လည်းဆရာကြီးညာပေးမယ်နော်အဲ့တော့အခုလောလောဆယ်ရမှာကငွေဝင်ပတိလေးရမယ်နော်အဲ net တွေပင့်တဲ့အချိန်မှာတီးတဲ့ခေါင်းလောင်းလေးရမယ်နော် net တွေတီးတဲ့အချိန်မှာ
နတ်တီပင့်တဲ့အချိန်မှာတီးတယ်ခေါင်းလောင်းနေရမယ်နော်အဲ့တော့အာကုန်မိချင်တဲ့လက်ချက်ကအဲ့တော့ထိုင်းနိုင်ငံကမဟာသမယတုတ်တော်ကြီးကြောင့်မို့လို့လက်တွေ့ကြုံတွေ့ရတဲ့အဖြစ်အပျက်ကလေးကိုသူပို့ထားတဲ့ vice call လေးကိုဆရာဖွင့်ပြမယ်နော်5 score လေးကိုလက်တွေ့ဆရာဖွင့်ပြမယ်เนาะထိုင်းနိုင်ငံလွန်ခဲ့တဲ့တစ်လလောက်ကသူကအရန်ကြက်တဲနေတာစီးပွားရေးအရန်ကြက်တဲနေတာငွေရေးကြေးရေးအရန်ကြက်တဲနေတဲ့ဓမ္မမိတ်ဆွေထိုင်းနိုင်ငံမှာနေတာเนาะအခုတစ်လနေပြီးတဲ့အချိန်မှာဒီမဟာသမယတုတ်တော်နဲ့เนาะဒီမဟာသမယတုတ်တော်နဲ့ဒီငွေဝင်ပတိကြောင့်မို့လို့သူဘယ်လိုမျိုးလက်တွေ့ကြကြပြေလည်လာတယ်ဆိုတာကိုဆရာဝင်မြပေးမယ်ဒါပေမဲ့ဒီနေရာမှာတခုပြောချင်တာကနှလုံးတီထိုးခိုင်းတာမဟုတ်ဘူးเนาะလိုင်းပေါ်မှာဆရာနာမည်တွေတုံးပြီးတော့မှနှလုံးတီတွေလုံနေကြတာတွေ့တယ်เนาะလွန်လွန်ကျူးကျူးကိုလုံနေကြတာတွေ့တယ်ဆရာနာမည်တုံးပြီးတော့မှနှလုံးတီလုံနေကြတာတွေ့တယ်เนาะအဲ့တော့နှလုံးတီကိုအားပေးဖို့ပြောတာမဟုတ်ဘူးเนาะဒီမဟာသမယတုတ်တော်ဒီအင်မတန်မှအစွမ်းထက်တယ်ဆိုတဲ့အကြောင်းဆရာပြောချင်တာเนาะဖွင့်ပြပေးမယ်เนาะကိုဆိုင်မဟာသမယတော့ရဲ့အဆွမ်းတော့ပြနေပြီတော့ပြနေဟုတ်ထိုင်းမှာတော်လုံးထိုးမရတော့ဗမာပြည်ကိုဗမာပြည်ကိုပို့ပေးလိုက်တယ်ဗမာပြည်ကထိုးလိုက်တာမိုင်းကြီးကတော့တော့ပေါ့တယ်အမေကတော့တော့ပေါ့တယ်မဟာသမယတော့တကယ်ပဲဟုတ်တကယ်ကိုလည်းလုပ်တယ်နော်တကယ်တတိယရောက်ကျူးဆိုင်ချီချီချီရောင်ရောင်အကျိုးပေးတယ်တကယ်ပဲဆရာရအကုန်လုံးခေါ်တယ်အခုစကြည့်နှစ်ပတ်လုံးတိုင်းဝင်နေပြီးခဲ့တဲ့ပတ်တွေ့ရတယ်အခုဒီမှာထိုးမရလို့ဗမာပြည်ပို့တယ်ဗမာပြည်ကထိုးတယ်ဗမာပြည်ကပေါက်တယ်အခုတော့မပေါက်ဘူးနော်အမေတို့ကပေါက်တယ်မိုင်းတို့ပေါက်တယ်ကျေးဇူးတင်တယ်လို့ကိုဆိုင်ကအရင်ကကျေးဇူးတင်တယ်အတူပြောသွားပါဘောနော်သူချဲ3000ကိုပေါက်တယ်သူတော့မပေါက်ဘူးအိမ်မှာတရွာလုံးပေါက်ကြတယ်ဝက်ဝက်ခွဲအောင်ပေါက်ကြတယ်ပေါ့နော်အဲ့တော့ဆရာပြောချင်တာကချဲထိုးဖို့အားပေးတာပြောတာမဟုတ်ဘူးနော်တလွဲစပင်းနေထင်ကုန်မှာဆိုလို့ချဲထိုးခိုင်းတာမဟုတ်ဘူးစီးပွားရေးတွေပြေလည်လာတာကိုပြောပြချင်တာလောကီလောကုတ္တရာဆိုတာအဲ့ဒါကိုပြောတာလीနော်ဒီမဟာသမယတုတ်တော်ကဘလောက်ထိစွမ်းလဲဆိုလို့ရှိရင်အခုလိုမျိုးလောကီလောကုတ္တရာတန့်ဖြာအကျိုးကိုလက်တွေ့အကျိုးပေးတာလက်တွေ့အကျိုးပေးတာနော်အမအခုဓမ္မမိတ်ဆွေသူပြောသွားတယ်အရန်ကျေးဇူးတင်တဲ့အကြောင်းတကယ်အောင်မြင်တဲ့အကြောင်းတကယ်စွမ်းတဲ့အကြောင်းသူစဝင်လာတော့ကလွန်ခဲ့တဲ့တလလောက်ကဒီဓမ္မမိတ်ဆွေစဝင်လာတော့ကသူခက်ခဲနေတာကြက်တဲနေတာအရန်ခက်ခဲနေတာအရန်ကြက်တဲနေတာအဲ့တော့ဒီတလနေပြီးတော့သူဒီအောင်ကြော်ဖြတ်ပြီးတဲ့အချိန်မှာသူလက်တွေ့အကျိုးခံစားရတာနော်ဒါကြောင့်မလို့ဓမ္မမိတ်ဆွေများကိုဆရာကကိုယ်တိုင်ကြင့်ကြံမှာအသက်ခန္ဓာကျန်းမာနေတုန်းမှာတရားကိုအားထုတ်ပါဖျားမမေ့ပါနဲ့တရားမမေ့ပါနဲ့နော်ဒီမဟာသမယတုတ်တော်စုံလိုက်ကိုလေထိုင်းနိုင်ငံမလေးရှားနိုင်ငံစင်ကာပူနိုင်ငံပို့ပေးနေပြီနော်နိုင်ငံသားတွေကိုလည်းပို့ပေးနေပြီမြန်မာတနိုင်ငံလုံးကားကိတ်ရောက်တဲ့မြို့တိုင်းကိုလည်းဆရာပို့ပေးနေပြီနော်တနိုင်ငံလုံးကိုပို့ပေးနေတယ်တကဘာလုံးကိုပို့ပေးနေတယ်ပို့ပေးလို့ရတဲ့နေရာတိုင်းကိုဆရာပို့ပေးနေတယ်ဘာလို့ဆိုဒီမဟာသမယတုတ်တော်တစ္ဆာရေစင်အဋ္ဌံကျင့်စဉ်ကိုဆရာပြန့်ပွားမှာဖြစ်တဲ့အတွက်တကဘာလုံးထိပြန့်ပွားမှာဖြစ်တဲ့အတွက်ဆရာတည်တဲ့ ठी ठी အလုပ်ကိုလုပ်နေမှာဖြစ်တယ်နော်အားကြောင့်မလို့ဒီတစ္ဆာရေစင်အဋ္ဌံကျင့်စဉ်တော်ကိုဝယ်ယူခြင်းနဲ့ဓမ္မမိတ်ဆွေများကဆရာရဲ့ messenger မှာလာရောက်ဆက်သွယ်ပေးပါဆရာ comment မှာလုံးဝမဖြေပါဘူးเนาะ comment မှာမေးထားလို့ရှိရင်မှားပါမယ်ဆရာ comment မှာမဖြေပါဘူးတစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်တော်ကို
ဝင်ရောက်ခြင်းနဲ့ဓမ္မမိတ်ဆွေတကဘာလုံးမှာကြည်နေတဲ့ဓမ္မမိတ်ဆွေများထိုင်းနိုင်ငံကဓမ္မမိတ်ဆွေများမလေးရှားကဓမ္မမိတ်ဆွေများဂျပန်ကိုရီးယားကမိတ်ဆွေများတခြားသောကမ္ဘာနိုင်ငံအသီးသီးမှာရောက်နေတဲ့ဗုဒ္ဓဘာသာမြန်မာများအားလုံးကိုဆရာဝေမျှပါတယ်ဝေခြင်းနဲ့ဆိုလို့ရှိရင်ဆရာလမ်းကြောင်းမရှိခဲ့ဘူးဆိုရှင်ဆရာကိုလမ်းကြောင်းလေးတွေညွှန်ပြပေးပါနော်ဆရာတကဘာလုံးကိုပို့လို့ရတဲ့နေရာတိုင်းကိုဆရာပြန့်ပွားစီပင်ပေးနေတယ်ဒီမဟာသမယတုတ်တော်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုနော်အဲ့တော့ share ပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းဆရာလေးလေးနက်နက်ဆရာကျေးဇူးတင်ပါတယ်ပဋ္ဌာန်းဆက်ပါတော်သူများပဋ္ဌာန်းဆက်ရှိတော်သူများနဲ့စုံစည်းခွင့်ရပါစေတာသာသနာအကျိုးကိုတည်ပိုးခွင့်ရပါစေတာလို့ဆရာဆုတောင်းပါတယ်နော်စာအုပ်တအုပ်ဝယ်ယူသူတိုင်းကိုမိုင်းဖုံးဆရာတော်ကြီးရဲ့ A4 site ဓာတ်ပုံဆရာမေတ္တာလက်ဆောင်ထည့်ပေးနေတယ်နော်ဒါဆရာမေတ္တာစေတနာတတ်တတ်တော့မေတ္တာစေတနာတတ်တတ်နဲ့ပေးတာနော် A4 siteဆရာတော်ဖျားကြီးရဲ့ပုံတော် A4 site မြေတားလက်ဆောင်ဆရာထည့်ပေးနေတယ်เนาะအိမ်မှာပူဇော်လို့ရအောင်လို့เนาะအဲ့တော့စာအုပ်ဝယ်ယူသူတိုင်းကိုဒီလိုမျိုးရှားထဲမှာဒီလိုမျိုးဆရာထည့်ပြီးတော့မှဒီလိုမျိုးလေးပူလေးနဲ့ဒီစာပိတ်ပြီးတော့မှဆရာထည့်ပေးတယ်เนาะမိုင်းဖုံးဆရာတော်ကြီးရဲ့ A4 site ဓာတ်ပုံကိုလည်းအိမ်မှာပူဇော်ဖို့အတွက်ဆရာထည့်ပေးနေတယ်เนาะအဲ့တော့ဒီတစ္ဆာရည်စင်ဒိဋ္ဌံကျင့်ကျင်နဲ့ခொနည်းအသသိမိများအားလုံးဆရာကိုမက်ဆန်ဂျာမှာလာရောက်ဆွေးနွေးနိုင်တယ်တိုင်ပင်နိုင်တယ်ပြောကြားနိုင်တယ်အလဲကြဖြေပေးမယ်နော်အဲကြာနေလို့ရှိရင်ဆရာကိုနည်းနည်းလေးစောင့်ပေးပါတိခတ်ပေးပါလူတစ်ယောက်တစ်ယောက်ကိုအနည်းဆုံးနိုင်ဝတ်လောက်ကြာတယ်ဖြေပေးရတာနော်လူတစ်ယောက်တစ်ယောက်ကိုနိုင်ဝတ်လောက်ကြာတာဖြစ်တဲ့အတွက်တစ်ယောက်တစ်ခါလေးဆိုစက်15မိနစ်တစ်ခါလေးဆိုတဲ့နိုင်ဝတ်လောက်ကြာတာဖြစ်တဲ့အတွက်ဆရာကိုနည်းနည်းကြာတယ်ဆိုနည်းနည်းစောင့်ပေးပါနော်အဲ့တော့ဒီအခုချိန်ကနေစပြီးတော့မှဆရာတို့တွေကောင်းတာတွေပြောမယ်ကောင်းတာတွေပြောမယ်ကောင်းတာတွေတွေးမယ်ကောင်းတဲ့ခံစားချက်တွေခံစားမယ်မွေးနေအောင်နေမယ်စက်တည်ရှိအောင်နေမယ်မင်္ဂလာရှိအောင်နေမယ်ရုပ်ရင်းကြမ်းတမ်းရိုင်းဆိုင်သောစကားတွေမပြောနဲ့မစဲနဲ့နော်စေတနာနဲ့ညွှန်ပေးတာပါနော်စေတနာမြတ်တာထားပြရတာအယံပီတိဖြစ်တယ်အယံဝမ်းသာတယ်အယံပီတိဖြစ်တယ်နော်အဲ့တော့စာအုပ်မှာယူခြင်းနဲ့ဓမ္မမိတ်ဆွေများမက်ဆန်ဂျာမှာကြွားပေးပါနော်မက်ဆန်ဂျာမှာကြွားပေးပါဆရာတိတ်ထန်နီးလေးတွေကိုလည်းတခြားပြောပြပေးမယ်နော်အဲ့တော့ဆရာတို့တွေခေါ်အားထည့်ထားမယ်မကောင်းတဲ့ຢာတွေမတွေးဘူးကောင်းတဲ့ຢာတွေတွေးမယ်မကောင်းတဲ့ခံစားချက်တွေမခံစားဘူးကောင်းတဲ့ခံစားချက်တွေခံစားမယ်အခုချိန်ရစပြီနော်ကိုကျမ်းမာအောင်နေမယ်ထမင်းမစားလို့မရတလို့ပဲပေါ့နော်ကိုဖျောင်းနေစဉ်ဝတ်ပြုမယ်နော်မမေ့နဲ့နော်ဒါအခုကြည့်ရှုနေတဲ့ဓမ္မမိတ်ဆွေတိုင်းအတွက်ပြောတာနော်ဆရာအတွက်မဟုတ်ဘူးနော်ကျွန်တော်အတွက်မဟုတ်ဘူးအခုကြည့်ရှုနေတဲ့ဓမ္မမိတ်ဆွေတိုင်းအတွက်ပြောတာပါနော်ဖျားဝိပုဝမမေ့ပါနဲ့ဖျားခရော့ဖို့မမေ့ပါနဲ့ဖျားမမေ့ပါနဲ့နော်အဲ့တော့ကွန်မန့်တွေလည်းပြန်ဖတ်မယ်ဖြေပေးမယ်နော်မက်ဆန်ဂျာမှာလည်းဖြေပေးမယ်နော်နောက်ကြွားရင်နည်းနည်းလေးစောင့်ပေးဆရာအောင်နော်ကဲအားလုံးပဲတကယ်ပါလုံးကဘာသူကဘာသားအားလုံးကျမ်းမာကြပါစီချမ်းသာကြပါစီအန်ဒီရီကင်းကြပါစီမြတ်တာပို့ပါလေအခုဒီလိုက်မှာကြည့်ရှုနေကြတယ်ခொနည်းသာသမီအားလုံးမှာပြေဖို့တော်မြတ်တာကိုလေကျွန်ုပ်နိဗ္ဗာန်စွာဆိုင်းဝမ်းမှာခံယူပါလေမြတ်တာကူဆက်ပါစေမြတ်တာပြတ်ပွားပါစေမြတ်တာကူဆက်ပါစေမြတ်တာပြတ်ပွားပါစေမြတ်တာကူဆက်ပါစေမေတ္တာပြန့်ပွားပါစေဒုက္ခတွေရောက်နေကြတဲ့ပြည်သူပြည်သားများအမြန်ဆုံးလွတ်မြောက်ကြပါစေဖျားဆောက်ရှောက်ပါစေတရားဆောက်ရှောက်ပါစေလောကပါလနာမည်ကြီးလေးပါဆောက်ရှောက်ပါစေတောကရောက်နေတဲ့ခொနည်းသာသမီများ
ကဘာသူကဘာသားများတောကရောက်နေတဲ့ဒုက္ခရောက်နေတဲ့စိတ်ဒီအနောက်ရှက်ဒီဝင်နေတဲ့ကဘာသူကဘာသားအားလုံးမေတ္တာပို့ပါတယ်ပြုလုပ်ထားတဲ့ကုသိုလ်တစ္ဆာတွေဆိုပြီးတော့မှကဘာသူကဘာသားအားလုံးဒီလိုက်ကိုကြည့်ရှုနေတဲ့ခொနည်းသာသမီတယောက်ချင်းစီတိုင်းကိုမေတ္တာပို့ပါတယ်ကိုကိုကိုအေးချမ်းအောင်နေပါအားလုံးကိုကိုကိုချမ်းမရေးကိုအထူးကယူဆိုင်ပါဒုက္ခမျိုးစုံကနေကြော်လွားနိုင်ပါစေ။ကြုံတွေ့နေရတဲ့လက်ရှိပြဿနာတွေကနေအမြန်ဆုံးလွတ်မြောက်ပါစေ။မေတ္တာခံယူပါ။တကယ်ပါလုံးဝပေးပို့တော့ဒီလိုက်ကိုဝင်ရောက်ကြည့်ရှုနေကြတဲ့ခொနည်းသာသမီများမှပေးပို့တော့မေတ္တာကိုလည်းဆရာဆိုင်ဝမ်းမှခံယူပါတယ်။အေးချမ်းပါစေ။ပျော်ရွှင်ပါစေ။ချမ်းသာပါစေ။ချမ်းသာပါစေမေတ္တာရပါစေမေတ္တာမှန်မှာကတန်ပြန်ပါစေတနိုင်ငံလုံးဗုဒ္ဓဘာသာမြန်မာများကဘာသူကဘာသားများကဆူကြီးရနေအမြန်ဆုံးလွတ်မြောက်ပါစေစစ်ဆူကြီးရနေအမြန်ဆုံးလွတ်မြောက်ပါစေအမြန်ဆုံးချမ်းသာကြပါစေအမြန်ဆုံးကျန်းမာကြပါစေဆုတောင်းပါတယ်မြတ်တော်လည်းခံယူပါတယ်တန်မိုးရှိတဲ့လူသားတွေအဖြစ်နဲ့ခံစားဆန်းစားနိုင်ကြပါစေတန်မိုးရှိတဲ့ခொနည်းသာသမီတွေအနေနဲ့ဘဝကိုတန်မိုးရှိရှိတည်ဆောက်နိုင်ကြပါစေလူတွေကိုကယ်နိုင်သောလူတွေကိုစောက်ရှောက်နိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်ပြည့်တွေဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်မြတ်တာပို့ပါတယ်တစ္ဆာဆိုပါတယ်အလုံးမဲ့စိတ်တွေပင်ပန်းနေပြီခန္ဓာကိုယ်တွေပင်ပန်းနေပြီဆိုရင်အနာယူနော်ကောင်းကောင်းအနာယူပါဖရာတရားမမေ့ပါနဲ့တရဏဂုံရွတ်နေဖို့မမေ့နဲ့နော်နှုတ်ကနေပြီးတော့အမြဲတမ်းဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိအမြဲတမ်းရွတ်နေနော်မမေ့နဲ့နော်အမြဲတမ်းရွတ်နေနော်အယမ်းစွန့်လို့ဆရာရွတ်ခိုင်းတာနော်